ဆန္ဒမူညာယူရမယ့်ပုဂ္ဂိုလ်မျိုးတွေခေတ်ဆက်ဆက်မှာပေါ်ပေါက်ခဲ့မှုတွေကမ္ဘာသမိုင်းမှာပဲဖြစ်ဖြစ်မြန်မာသမိုင်းမှာပဲဖြစ်ဖြစ်ဆန္ဒမူညာယူရမယ့်ပုဂ္ဂိုလ်မျိုးတွေလောကရဲ့တကယ်စံကြရဖြစ်လို့ ဆန္ဒပုဂ္ဂိုလ်ကသူပုဂ္ဂိုလ်များရဲ့ဆန္ဒမူနာအတူယူလို့လောကကြီးရဲ့ကြီးပွားတိုးတက်ရေးကိုအထောက်အကူနိုင်ရတာဖြစ်ပါတယ်။ဆန္ဒမူနာယူရမယ်ဆိုတဲ့နေရာမှာဆရာဆရာကိစ္စများမှာဆန္ဒမူနာအဖြစ်မှတ်တမ်းတင်ရတဲ့ပုဂ္ဂိုလ်မျိုးတွေကိုစုလို့မယ်။စီးပွားရေးနဲ့ဖြစ်စေ ဘာသာရေးနဲ့ဖြစ်စေလူမှုရေးနဲ့ဖြစ်စေကိုချင်းတရားကကလည်းဖြစ်စေသံဃာမူနာယူရမယ့်ပုဂ္ဂိုလ်တွေဆိုတာတစ်ခိတ်တစ်ခါရှိခဲ့တာလေးကြည့်တယ်ဘုရားမြတ်စွာဘုရားတောင်းကံကလာတော့မှာလဲဘုရားရဲ့ရုံးမှုနဲ့ပတ်သက်ပြီးသံဃာမူနာယူရမယ့်ပုဂ္ဂိုလ်ဟာအာလုံးသိရတဲ့အတိုင်း အန္တာထပိဋိကဆိုတဲ့တချင်းကြီးကသံဃာမူနာယူရမယ့်ပုဂ္ဂိုလ်သူရဲ့ပင်ကိုယ်ရင်းဖြစ်တဲ့သုဒ္ဓတ္တဆိုတဲ့နာမည်ကြောင့်ကြောက်ွယ်သွားပြီးတော့သူရဲ့စေတနာဆွမ်းအာသရာဆွမ်းအားတွေကိုပေါ်ပြတဲ့အန္တာထပိဋိကတဲ့ကုပ္ပယမဲ့ဆန်းရမဲ့တောင်းရမဲ့ပုဂ္ဂိုလ်တွေကိုအခမဲ့ စေတနာသရာတရားရဲ့ရောစွာကျူးလွှင်းဆောင်ရှောက်လာတဲ့ပုဂ္ဂိုလ်အနာထပိဋကတို့ဒါလည်းသံဃာနိုင်ရောတဲ့ပုဂ္ဂိုလ်ပြအမျိုးသမီးတွေတဲ့ကချိန်လဲဆိုလို့ရှိရင်ဝိသခါချောင်းအမှိုက်ကြီးဆံဃာနိုင်ရောတဲ့ပုဂ္ဂိုလ်တွေအမျိုးသမီးဘဝနဲ့အမြဲတမ်းတန်ဖိုးချီးမလာတဲ့ပုဂ္ဂိုလ်ရောကြီးလို့ဆောက်လို့တယ်သံဃာပုဂ္ဂိုလ်တွေမဆောက်လို့နိုင် ဒါကြောင့်ဝိရကကြောင်းမှကြီးရတယ်ဆန္ဒမူနာယူရတဲ့ပုဂ္ဂိုလ်တွေမှာပါတယ်ပေါ့။ဒါကလူရေးတိုင်းပဲကဆန္ဒမူနာယူရတဲ့ပုဂ္ဂိုလ်ဖြစ်ပုဂ္ဂိုလ်ညာ။ဉာဏ်နာရီကလည်းရှိရတယ်။ယုတ်သိတဲ့ပုဂ္ဂိုလ်တွေကလည်းရှိရတယ်ဆန္ဒမူနာယူရတဲ့ပုဂ္ဂိုလ်။အင်းမြတ်သမိုင်းကိုကြည့်မယ်ဆိုလို့ရှိရင် ကျွေးကွေးနေတဲ့မြန်မာနိုင်ငံတော်ကြီးကိုစီလုံးကြီးမြတ်တော်အောင်သစုကြီးဖြစ်အောင်ပထမမြန်မာနိုင်ငံတော်ကြီးကိုတည်ထောင်ပြီးတော့ဒီကနေ့ခေတ်ကိုယ်ပိုင်နေကြတဲ့ခြေတော်ဝါရဗုဒ္ဓသာသနာထောင်သာအောင်လုပ်သွားတဲ့နေရာမှာစံပြဖြစ်တဲ့အာမေရုဒ္ဓလို့ခေါ်တဲ့အလောယထာမင်းကြီးရဲ့ဆန္ဒမူနာယူရမယ့်ပုဂ္ဂိုလ်တွေ အဲဒီကိုကြီးပွားတော့တဲ့အောင်လုပ်ပြီးတော့ခြေတော်ဝါဒသာသနာတော်ကြီးပွင့်နေအောင်ဆောင်ရွက်တော်တဲ့ပုဂ္ဂိုလ်ဖြစ်ဆန္ဒမူနာယူရမယ့်ပုဂ္ဂိုလ်ပဲသို့တူပဲနာရမင်းကြီးကိုဆက်ခံခဲ့တဲ့ဂျန်စင်သားမင်းတို့လည်းဆန္ဒမူနာယူရမယ့်ပုဂ္ဂိုလ်ပဲသို့တော်မှာကျွေးကွဲသွားတဲ့မြန်မာနိုင်ငံတော်ကြီးကိုပြန်လည်ပြီးစီရင်နိုင်တဲ့ ဘယ်နောက်မေးတရားကြီးလို့နောက်ဆုံးမှာအခုလက်ရှိဂျီဘုံမြန်မာနိုင်ငံလို့ခေါ်ရတဲ့ဂျီဘုံအတိုင်းအတာနဲ့ကျေဝန်းတဲ့နိုင်ငံတော်ကြီးကိုနောက်ဆုံးတည်ဆောက်သွားတဲ့လောင်မေးတရားကြီးလို့ဆိုတာဆန္ဒမူနာယူရမယ်ဆူဆီးသွားတဲ့ပုဂ္ဂိုလ်။ဒါမြန်မာကလိုင်းမှာချေရှားတဲ့ပုဂ္ဂိုလ်။ဒါကနိုင်ငံရေးနဲ့သက်သက်ပြီးတော့ ဒီနေ့ဒီမြန်မာလို့ကမ္ဘာမှာပြောလို့ရအောင်မြန်မာနိုင်ငံလို့ဆိုပြီးဘုရားနိုင်ငံကြီးကမြေပုံတစ်ခုအနေနဲ့ပေါင်းနေတဲ့အောင်ဆောင်ရက်သွားနေတဲ့ပုဂ္ဂိုလ်ကြီးဖြစ်ဆန္ဒမူနာယူရတဲ့ပုဂ္ဂိုလ်ကြီးကိုချင်းတရားနဲ့ပတ်သက်လာလို့ရှိရင်ချမ်းကိစ္စတွေနဲ့ပတ်သက်လာလို့ဆန္ဒမူနာယူရတဲ့ပုဂ္ဂိုလ်ကြီးရှိသေးတယ်ဓမ္မသမိုင်းမှာအများကြီးရှိတယ်ပေါ့ဆိုတော့
Bakan kita hadiah cilengan tulis dia kamu yang dia buka cilengan dah kerana dia sudah hadiah ujian dia. Jadi dia, dia cikai dia, anda dia macam mana? Sebab orang ini kan di dalam tanah pada dia sangat banyak orang berbuat buruk, kan? Sudah cari tempat yang ada mereka berbuat. Kalau tu niya kalau korang, apa cikai? Ama yang ada yang pada dia. Sabe itu lila, bodoh dan lain sabe dia mah. Saya mulai jual bodoh tu udah, mana? Tambah bodoh dia akan dia lila mata baru. Jangan si najis itu uji yang si dia baru. Saya mulai jual bodoh. Bukan kita ada jima sabe tenar, jangan main lila itu. Sabe tenar ini pada dia. Sejadinya macam apa sahaja, sanungnya dia bayar, ujian boleh sulan, dan sanungnya juga mempunyai kekuatan. Namanya nama joli sejarah, dari mana baru marom, seni lu baru si marom muncul juga, yang lain dorongnya ni. Jinnya sulah ulah lu bersih. Namanya nasa kan bangai nanti boleh rumah. Kamboya kat Sialoi juga jual lah. Kamboya Sialoi juga terus sesenci. Tapi Sialoi juga zaman yang zaman lain juga lalu dia rasa English atau English. Eh, cukup orang yang tahu juga sekarang insya Allah Sialoi bangkit. English atau English, English atau English. Insyaallah besok saya sendiri ingin tahu baru guru. Tapi macam mana saya guru? Baru guru sudah berhenti. Insyaallah di jalan dia sekarang ada saya nombang. Kalau jenya sudah jadi dia jadi tuanya dia lah. Nanti jenya berhenti. Jenya sudah jua. แต่ชีวาเรื่องสามสิบแต่นี่แต่เช่นแต่นี่อดีตเนี่ยเด็กคุยยาที่ว่ามาเป็นยามแต่เงี้ยรู้สึกเลยเช่นเราว่าผู้เรียนจะผู้ศิลป์ที่ว่าแต่ไหนเด็กเป็นยามฮะออนไลน์ใช่ป่ะฮะที่ยามแต่เนี่ยก็คือเราว่าตัวดูจากเราบางคนที่ว่าแต่ตัวเด็กก็คือเราว่าจะผู้เรียนก็เจ้าก็เราผู้ เวลาเรียนยามเต็มท้ายเรื่องปกติเรื่องเต็มปกติเรื่องอะไรเรื่องเรียนยามเต็มท้ายเรื่องปกติเช่นเดียวกับเรื่องอะไรเช่นเรื่องเรียนยามเต็มท้ายเรื่องปกติเรื่องยูนิเวอร์ซิตี้แต่ก็ดูเรียนยามเรื่องอะไรเจ้าก็ยังเป็นเรื่อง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 ตอนนี้ก็คือตอนนี้เรื่องเช่นมาที่ว่าเต็มท้ายเรื่องยามเรื่องน้องบัวมาปูเรื่องกูมุชีเรื่องที่รู้สึก เจ้าบารมีของดูดามดูอะไรก็ได้ดูดามได้แต่ที่เนี่ยสุดาโกรธอะไรเลยที่ได้ยังไม่รู้ที่เนี่ยสุดาแต่ชีวิตชีวิตเนี่ยชีวิตชีวิตเลี้ยงได้ใจไม่เองเลยบารมีสุดาเลยที่รู้ชีวิตว่าดูว่าเราบารมีนุ่งดีเราไม่ดูเจ้าบีเราที่ได้เนี่ยก็บุญอะบารมีก็ดูว่าตัวเองที่ยังได้รู้ยังเชื่อแล้วก็เอาไม่รู้แล้วไม่ดี น้องเดียดีอะไรดูอะไรเดียดีเงาเงี้ยอะไรเลยบารมีก็เราแบบชีวิตเนี่ยดูอะไรดูยากละมั่งเข้าคุ้มเลยเอ๊ะจริงจังบารมีเนี่ยปัญญาดีหรอมาด้านเดียดีดีกว่าที่เรียกชื่อมาจริงจังฐานะสูงดีหรอจริงจังรู้จิตสูงดีหรอจริงจังเต็มอกอาเบียดีหรอจริงจังฐานะรู้ข้อไหนกัน ที่กำลังจะเล่าจะไม่รู้เรื่องสุดหรอกทุกท่านท่านผู้เชี่ยวชาญคือว่าจริงๆเราเอาสูตรนี้เราจะยึดแต่ก็ท่านผู้เชี่ยวชาญน้องบอกว่าอย่าลืมสิ่งกู้จริงๆเป็นใจเด็กท่านผู้เชี่ยวชาญที่อยู่ในยามจริงๆแต่ผู้บอกผู้เชี่ยวชาญจริงๆเด็กท่านผู้ดูดูเห็นจริงๆเด็กท่านผู้เชี่ยวชาญ
Yang gong jen de, cho jen de, so yin ji bwa ma te yan. Sajamu jesho jaga, maha jen ya taong jini ka pati gara lu kore. Ji ma lo jen ya lu chi si ka te, chen de asura ba rong ne. Jen ya shi to gori ku chen ka ku chen de ya. Tomo lu su lu shi me lu po. Kwa yao ki ye ka jara. ဒါကဘယ်လိုခေါ်တာလဲ။အပြည့်ရှိတဲ့တရားကဘယ်လိုလုပ်အပြည့်မကြည့်ပြင်းတဲ့တရားဆိုတာဘယ်လိုလုပ်။ဒါကလုံးတဲ့နဲ့ဟာလာကာမဘယ်လိုတဲ့နဲ့ဟာလာ။မတိသေးတဲ့အချင်းရည်ကိုစူးစမ်းလေ့လာမေးမြန်းနိုင်ရမှာပညာပါရမီစစ်တာ။ဘုရားကောင်းတော်ဉာဏ်ကြီးရဲ့ဆိုတာအဲ့ဒါလိုပဲပညာရှိပုဂ္ဂိုလ်တွေကချင်းကဲ့လေ့လာမေးမြန်းတာပညာရှိကြောင်းပဲ။ ဒီကနေ့မလို့ပညာပါရမီပညာပါရမီနဲ့ဆိုပြီးတော့ကိုယ်ကိုယ်တိုင်လောကမှာပြင်းလို့သူတစ်ပါးကိုအားပေးယူပေးတဲ့ပုဂ္ဂိုလ်ကနောက်ဘဝနဲ့ကိုယ်အားပေးခံရရုံပဲဖြစ်မယ်အတွင်းကပညာဓာတ်ခံတာတော့ကောင်းမှာပေါ့။ဒါမို့အတွင်းပညာဓာတ်ခံကောင်းခြင်းလို့ရှိရင်ဒီဘဝမှာသင်ရမယ်။မေးရမယ်စူးစမ်းရမယ်သိတာရမယ်အဲ့ဒါကမှတကယ်ပညာပါရမီဖြစ်ပါတယ်။ဒါကြောင့်မို့လို့ ဘုက္ခုံတို့ကြီးမလွဲဖို့ကမ္မတမအရေးရှိတယ်နော်။ကံတရားဆိုတာသူတာကိုအကျိုးပေးတယ်။ကောင်းပြီ။ဝန်ဆင်းမင်းရတာတို့ကျင်ညာပါရမီပညာလိုက်စားထားတဲ့ပုဂ္ဂိုလ်ကြောက်။ထူးခြားတဲ့ပညာအရေးတွေးတွေရပြီးတော့သံဃာပုဂ္ဂိုလ်တယောက်ကနေပြီးတော့အမှတ်ကြီးရလူရပညာရှိဆိုတဲ့အမည်နဲ့အမှတ်ရသူရပါဘူး။ ဒါနဲ့တိုင်းမှာမှတ်သားဝင်တဲ့သံဃာမူနာယူရမယ်ကုလိုလူပုဂ္ဂိုလ်တွေအဲဒီကျင့်သုတိတတ်တဲ့နေရာနဲ့ပတ်သက်လာလို့ရှိရင်သံဃာမူနာယူရမယ်သူရဲ့ကောင်းတယောက်ပါပြင်းရခက်မှာပေါ်ပေါက်ခက်ကိုလေပြင်းရခက်မှာငါးသိရှင်ကြော်စွာငါးသိရှင်ကြော်စွာမင်းကသူ့ရဲ့ညီဝန်ကိုဖြစ်တဲ့ စကိုင်းမျိုးကအသင်တရားစောယုံနှင်းကိုလုံးချံပြီးတော့စကိုင်းကိုကအာနာသိဉ္ဉေဆိုအဲ့လိုအာနာသိဉ္ဉေဆိုသူ့ရဲ့လူယုံတော်မခင်ယုံဆိုတဲ့လူကိုတတ်ခိုင်းလိုက်တခိုင်းလိုက်တဲ့အခါကျတော့မခင်ယုံကတော့မှာပုံအောင်ပြီးအခင်ကြီးကိုချောင်းနေရတယ်။သုံးရက်တာချင်းစားရဘူး။ခင်ယုံနေရတယ်။အဲ့ဒီလိုတော့မှာပုံအောင်ပြီးသူမျိုးစားရတဲ့အချိန် သုံးရက်ကြောင်းအသင်္ကြန်ဆောယုံမင်းကမဟာဂိရိနတ်ကိုကျင်းတဲ့နတ်ကျင်းထားတဲ့သမင်းကိုတွေ့တော့အဲ့ဒီသမင်းကိုစားလိုက်စားပြီးအဲ့ဒီနေ့ညမှာပဲအခွင့်အရေးရလို့လမ်းထဲရှိအောင်ဝင်အသင်္ကြန်ဆောယုံအိတ်တဲ့သံတော်လေးကိုရောက်အောင်ပေါ့ပေါ့ပြပြပြူအောင်ဝင်သွားတယ်။သံဃာကြားကိုထုတ်ပြီးတော့အသင်္ကြန်ဆောယုံမင်းကိုလုံးကျန်တယ်လို့ လုံးလိုက်တဲ့အချိန်မှာသူရဲ့ခေါင်းထဲမှာဘာပေါ်လာလို့ဆိုအေးသုံးရက်တည်းချင်းနှစ်စားရတော့ငါချင်းနဲ့ဖွဲ့ရင်တရားအသင်တရားစောရုံရဲ့နတ်တင်ထားတဲ့ချင်းကိုငါစားလိုက်ရသူကငါရဲ့ချင်းရှင်ဖြစ်နေပြီဟောစဉ်းစားတာကြီးယေရှုကြည့်တဲ့အသင်တရားစောရုံကသူတွေးတာတော့မဟုတ်ဘူးမဟုတ်ပြီပဲအသင်တရားစောရုံနဲ့ နတ်တင်ထားတဲ့သမင်းကိုစားရမှာငါရဲ့သမင်းရှင်ဖြစ်သွားပြီမတတ်ဆိုင်ဘူးသမင်းရှင်ဆိုတာမပြတ်ပါတတ်ဘူးစဉ်းစားဖို့ရတယ်သူစဉ်းစားပုံကဘလို့တစ်ခါတိုက်ချင်းအလွန်အန္တရာယ်များတယ်သူအသက်ကိုစွန့်ပြီးတော့စဉ်းစားရတဲ့ကိစ္စအကယ်၍သာအသင်တရားဆောင်ရုံမင်းကိုမလုံးချံငယ်ဘူးဆိုလို့ရှိရင်သူ့အသက်ခံရမှာ သို့တော့အသက်ခံရတဲ့အသက်ခံရသည်သမင်းရှင်ကိုတော့ငါမပြစ်ပါဘူးသို့တော့ငါရောက်တယ်ဆိုတဲ့တဲတော်ကငါရောက်တယ်ဆိုတဲ့အချိန်မှန်နေတယ်အသင်တရားဆောင်ရုံနဲ့ကိုင်တဲ့ဗရမညာစီတဲ့သံဃာကြီးကိုလည်းသူယူလာခဲ့တယ်။တဲတရားဆောင်ရုံကိုမတတ်ခဲ့ဘူး။အေးအရင်ကြံရောက်သွားတဲ့အခါကျတော့ကျော်စွာမင်းကမေးတယ်ဘယ်နဲ့လဲငါခိုင်းလိုက်တာပြီးခဲ့လားလို့ဆိုပြန်ပြော
ဒီလိုမျိုးပဲသူမျိုးသားတွေသင်္ကြန်တွေသင်္ကြန်တွေရှေ့ရှေ့လေးပဲကြောင့်ဘုရားကြောင့်ပါဒါပေမဲ့သူ့ရဲ့တဏှာအနိမယောင်ကိုပါရမထားကိုဆက်ပါတယ်လို့အဲ့လိုရေကြီးဝုံးပေါ့သမင်းရှင်ကိုမဖြစ်မောင်းနိုင်တဲ့ယေရှုတိတဲ့ရခင်ယောတဲ့အာမြတ်ရာဇဝင်မှာချင်းချောက်ပေါ်ခဲ့တဲ့သူ့လိုလူတွေပဲစံလုံးနိုင်ရော ကိုယ်ကမှာတော့ရတော်သူနဲ့ယေရှုကန်တတ်ကြတယ်ပေါ့အဲ့တော့သူကတော့ယေရှုကိုရှာကြံပြီးတော့သင်္ကြန်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါသိရှင်ကြောသားမင်းကလည်းစိတ်ကောင်းနှလုံးကောင်းရှိတယ်မြေကြီးအဖြစ်နဲ့စဉ်းစားတယ်။ဟောငါကြောင့်မှာသမီးလေးသူတို့စားရရတယ်ယေရှုကြီးရဲ့တည်တယ်ဆိုလို့ရှိရင်ဒါကသူ့ကိုလာလာတယ် ဒီနေ့လည်းသမင်ကျွေးနေတဲ့ပုဂ္ဂိုလ်ကငါကျေးဇူးနဲ့ပြီးမှာပဲလို့ဆိုပြီးငါခင်ကျိုးကိုတန်ဖိုးကြီးကြီးချားပြီးတော့ဓာတ်ရည်တွေတော့မြောက်စားပေးလိုက်သေးတယ်။ဓာမြန်ကသမိုင်းမှာချင်းရှားခဲ့တဲ့သူ့လိုလူတွေပေါ့နော်။အေးအများကြီးပဲရှိတယ်ပေါ့။ဒီနေ့မှာယောသားကြီးကိုကျူးစားလို့ သံဃာတရားရမယ်ပုဂ္ဂိုလ်များဘုရားမြတ်စွာဘုရားကတော့ပေါ်ပေါက်ခဲ့တယ်။ယောသားကျူးစားလို့ကြီးပွားအောင်မြင်သွားတဲ့ပုဂ္ဂိုလ်ရောင်များစွာရှိတယ်လို့ဒီပုဂ္ဂိုလ်ကတော့ထူးခြားတဲ့ပုဂ္ဂိုလ်များအောင်မြင်တဲ့ဘုရားမြတ်စွာလက်ထက်မှာမှတ်တမ်းတင်ခံရတဲ့ပုဂ္ဂိုလ်ပေါ့။သူကလည်းမှတ်တမ်းတင်ခံရတဲ့ပုဂ္ဂိုလ်တွေထဲမှာရောင်များစွာရှိတယ်လို့ အားသာရဇာတိမှာလည်းစီးပွားရေးတက်တဲ့ပြီးတော့ချွတ်ချွတ်တဲ့ပုဂ္ဂိုလ်ပြောင်းအတန်းတည်းရမယ်။သုလတ္တိဇာတ်မှာပါတဲ့ချက်တည်တစ်ခုအရင်ပြုပြီးကြီးပွားတွေ့တဲ့သွားတဲ့ပုဂ္ဂိုလ်။ဒါလည်းမှတ်တမ်းတည်းရမယ်ပုဂ္ဂိုလ်တို့ပဲ။လောကမှာသံဃာလာယူပြီးတော့အထူးယူရမယ်ပုဂ္ဂိုလ်ကြီးများများစွာကိုယ့်ရဲ့ပေါင်းခြင်းမှာပေါင်းလာတတ်တယ်တဲ့။ပေါင်းလာတဲ့အခါမှာ ဒီကိုယ်ကသင်္ကန်းစာယူပြီးသူပုဂ္ဂိုလ်မျိုးအတူယူခြင်းတော့ပေါ့။ဓမ္မရေးရတဲ့ပတ်သက်ပြီးတော့လည်းအတူယူခြင်းတော့ပဲပုဂ္ဂိုလ်ကြီးများများစွာရှိရတယ်။သို့သော်သူကလုံးရင်းစိတ်ဓာတ်နဲ့ပတ်သက်လာလို့ရှိရင်အတူယူရမယ့်ပုဂ္ဂိုလ်စိတ်တော်ရတဲ့ပတ်သက်ပြီးတော့သိက္ခာပုစွမ်းအား။စိတ်တော်ရတဲ့အကြံကကောင်းလို့ ရရလိုရှင်ဆိုင်ရဲတဲ့ပုဂ္ဂိုလ်မျိုးရှင်ပုံနာလို့ပုဂ္ဂိုလ်မျိုးကသံဃာတွေရွာတဲ့ပုဂ္ဂိုလ်တွေပဲပုံမောဝါဒတောက်မှန်တာလဲရှင်ပုံနာဆိုသူကသူ့နာပရဏတ်တိုင်းကသက်သောပြားကချင်းကပ်ပြီးတော့အရှင်များတဲ့တပည့်တော်ကိုဟောဝါဒနဲ့အချင်းချင်းပြီးပါလို့ဆို ရသော်ပြားကပါဘောတော်ဆိုအချင်းချင်းကနန္ဒီဒုက္ခကဘူလံနဲ့အတွေ့အကြုံတွေဆိုတာဒုက္ခရဲ့အကြောင်းရင်းအဖြစ်ပဲဆင်းရဲဒုက္ခဘယ်ကလာတာလဲဆိုရင်ပြတ္တာမှုတဏ္ဍာကလာတာအဲ့ဒါကြောင့်လို့ပြတ္တာမှုတဏ္ဍာမဖြစ်စေနဲ့ ရစီကမြင်ပြီးတော့လဲတွေ့တာမှုမဖြစ်စေနဲ့နာကအတန်ကြားတဲ့အာယုံပေါ်မှာလဲတွေ့တာမှုမဖြစ်စေနဲ့နှာခေါင်းကအနံ့ရပြီးတော့လဲတွေ့တာမှုမဖြစ်စေရှာနဲ့အရသာခံပြီးတော့လဲတွေ့တာမှုမဖြစ်စေခန္ဓာကိုယ်နဲ့ကြည့်ပြီးတော့လဲတွေ့တာမှုမဖြစ်စေနဲ့တဲ့အာယုံတွေပေါ်မှာတွေ့တာမှုမဖြစ်စေဒါပြည့်လို့နန္ဒီမြစ်တဲ့တွေ့တာမှုဆိုတာဒုက္ခကမူလဆင်းရဲဒုက္ခရဲ့အကြောင်းရင်းဖြစ်တယ် ဆင်းရဲဒုက္ခကလွတ်ချင်လို့ရှိရင်ပြတ္တမှုပဲရှားရမယ်။ဒန္တိနိရောဓဒုက္ခနိရောဓပြတ္တမှုချုပ်ငြိမ်းသွားရင်ဆင်းရဲဒုက္ခငြိမ်းပါပဲလို့သစ္စာပြားကသုံးမဩတူလေးပြတယ်အလုံးမဆက်ကောင်းတယ်သုံးမဩပုံသောဝါဒတုတ်။ဒီနေရာမှာရှင်ဘုံသားရဲ့စိတ်တွေသဘောထားဟာကောင်းကောင်းမလဲဆိုရင်သစ္စာပြားကမေးတယ် အဲ့ဒီကဒီလိုသုံးမဩဝါဒယူပြီးတော့ငယ်ရသွားနေကြုံးဆိုအရှင်ဘုရားတဲ့ဒီလိုသူနာပရဏတ်တိုင်းကိုသွားပါမယ်။မြန်မာရွှေနေမှာတော့သူနာပရဏတ်တိုင်းဆိုတာ၄တိုင်းကြောင်းလို့ရလို့ဒီလိုအဲ့ဒီဘက်ကိုယူဆ
တကယ်လည်းကတမိုင်းတွေကတော့ဘုံကြီးကြီးနေဒီကနေ့ခေတ်မှာဘုံပိုင်းလို့ခေါ်တယ်မဟာရာဇာကြီးနေမှာသူနာပြန်တာဆိုတာရှိတယ်။တပည့်တော်သူနာပြန်တာကိုသွားနေမယ်လို့ဆိုတော့ဇာဆရာကအေးသူနာပြန်တာကလူတွေကလူဆိုးလူပိုင်းတွေခေါ်တယ်။အဲ့ဒီသွားနေလို့သူနာပြန်တာလူဆိုးလူပိုင်းတွေကမင်းကိုဆဲရင်ဘယ်လိုလုပ်ကြုံးလဲ ဆရာပြားကမင်းကိုဆဲမယ်ဆိုရင်ဘယ်လိုလုပ်လဲရှင်များတဲ့တပည့်တော်ကဒီလိုပဲစဉ်းစားပါပါတဲ့အေးဒီလူတွေငါ့ကိုဆဲရုံဆဲတာငဲနေမှမရှိသေးတာတော့ပါလေတဲ့သူနာပရဏာလူတွေကသက်တယ်ပါတယ်လက်မပါသေးဘူးပေါ့ဆဲရုံဆဲတာ ဆရာကိုကပ်ပါရမလို့ဆရာဆရာတိုင်းငါငယ်နေမှရှိသေးဘူးလို့ဒီလိုနှလုံးသွင်းပါမယ်ခေတ္တချင်းငယ်နေချူပြီဆိုရင်တော့ဘယ်လိုလုပ်မလို့ရှင်များတဲ့သူတို့တတိယတော့ကဒီလိုသွင်းပါမယ်သူနာကနာလူတွေကတော်ကြပါလေငါငယ်နေတာချူတာလက်နဲ့မရိုက်သေးဘူးလို့ဒီလိုနှလုံးသွင်းပါမယ်ခေတ္တချင်းမင်းလက်နဲ့ရိုက်ကြည့်ဆိုရင်ဘယ်လိုလုပ်မလို့လဲဆိုတော့ရှင်များတဲ့ ဒီလိုကဒီလိုနှလုံးသွင်းပါမယ်။အေးဒီလိုတွေလူကောင်းတွေငါလက်နဲ့ပဲရိုက်တာတုံးနဲ့မရိုက်သေးဘူး။ပေါ်ပါသေးတယ်လို့ဒီလိုပဲနှလုံးသွင်းပါ။သောတာချက်ကိုရသူ့မှာမရှိဘူး။အများကြီးသိတဲ့ဝိမေဆိုတဲ့အနေနဲ့ကိုပေါ်ပြ။သူရဲ့စိတ်ဝါဒာစံရဖို့ကိုတူတယ်။ဘာသာသာသနာချမ်းသာအောင်ဆောင်ရွက်တဲ့ပုဂ္ဂိုလ်ရှင်ပုံကလူစိတ်ကမရှိလို့ရှင်ဘယ်လိုမှဆောင်ရွက်နိုင်မှာ ဘယ်လိုမှမဆောင်ရွက်နိုင်ဘူး။သစ္စာပြားကဆက်နေတယ်။အေးဒုံးနဲ့ရိုက်ပြီးဆိုရင်ဘယ်လိုလုပ်မလုပ်ဘူးဆိုတော့ရှင်များတဲ့ဒီလူတွေကဒုံးနဲ့သာရိုက်တာဓာတ်နဲ့မှမကုန်လေတော်ပါပြီ။ဒီလိုနှလုံးသွင်းပါမယ်။ခေတ္တချင်းမင်းဓာတ်နဲ့ခုတ်ပြီဆိုရင်တော့ဘယ်လိုသွင်းမလို့။ဓာတ်နဲ့ခုတ်ပြီမဲ့တပည့်တော်ကိုအသေးမတတ်သေးဘူးဆိုပြီးကျေးဇူးကျေးရအောင်ပါပါတဲ့။ ကျမ်းပါပြီးတော့ကိုကျေးဇူးတင်ပါတော့ခေနောက်ဆုံးမှာမင်းကိုအသေးသန်းလိုက်ပြီဆိုရင်ဘယ်လိုလုပ်ကြုံလို့ဆိုတော့ရှင်များတဲ့လက်စောပြားရဲ့တတိယကာလကနေပြန်ပါယုံနာဓမ္မသင်္ခါရတွေနဲ့ပတ်သက်ပြီးဝိပဿနာတတိယဉာဏ်နဲ့ရင်းချက်လာတဲ့အခါအချုပ်ပုဂ္ဂိုလ်ကခန္ဓာကိုယ်ပေါ်မှာညှိနှွေးပြီးတော့ဘဝကြီးကိုဆွတ်ဆုပ်ပြီးတော့အဆုံးသတ်ခြင်းရတယ်ဗျာ ဘဝကြီးကိုအဆုံးသတ်ခြင်းရတဲ့ဆက်ပြီးတော့နေလိုစိတ်ရှိတဲ့ဆိုပါလို့ရှင်ဝက်ကလေးကိုရှင်အတ္တဇီကိုရှင်ဂေါရီကာကိုဆိုတဲ့ပုဂ္ဂိုလ်ရယောဂဝေဒနာခဏခဏနှိမ့်ဆက်နေပြီးကြောင်းသူတို့လည်းပင်သူတို့သင်္ဏုံးသားနဲ့ပြီးပြီးတော့သေဆုံးကြတဲ့ပုဂ္ဂိုလ်အဲ့ဒီလည်းပင်ကိုသင်္ဏုံးနဲ့ပြီးတဲ့အချိန်ကတော့အဲ့ဒီပုဂ္ဂိုလ်ရယကုသိုလ်စင်နေပဲကုသိုလ်ဝိပဿ
အဲ့လိုပေးခြင်းလို့ခန္ဓာကိုယ်ကြီးရဲ့ကာဝဏ်တွေကအမြဲတမ်းကြီးနေလို့လူတွေပြောကြတယ်ဗောဓံသေသွားအေးတာပဲဆိုတဲ့လူရှိတယ်နော်သေသွားအေးတယ်ဆိုတာကုသိုလ်ကောင်းမှုရှိပြီးတော့ဝိပဿနာဉာဏ်ရည်တဲ့ပုဂ္ဂိုလ်တွေကသေသွားအေးကောင်းအေးမယ်ဗောသာမန်လူကသေသွားရင်ပုံပြုဆိုးလာမှာအေးတရားရဲ့တတိကားလေးမှာတော့သေသွားအေးရမယ်ဆိုတဲ့စိတ်ကူးနဲ့ကိုယ်ကိုယ်ကိုတဏှာနဲ့တည်ငြိမ်လို့ကြီးအဲ့လိုဘဝကိုဆုံးသက်သွားကြတဲ့ပုဂ္ဂိုလ်ကြီးရှိတယ်တဲ့အဲ့လိုဆုံးသက်သွားကြတဲ့ပုဂ္ဂိုလ်ကြီးကသူကိုယ်ကိုယ်ကိုလုံနေရတယ်လေအခုသူနာပရန္ဒတိုင်းသားတွေကတတိယကိုခန္ဓာကိုယ်ကြီးရဲ့ဒုက္ခတွေကင်းအောင်လုပ်ပေးတယ်လို့တတိယကချီးကျူးခြင်းမှာပါအခက်ကျန်းမှန်တဲ့ရကိုသကောင်းရက်ကရှိရင်ပြီးတော့ကျော်သွားပြီးတိကျစေချားနိုင်တဲ့ရှင်ဘုရားရဲ့ဇလုံးသားဖြစ်စိတ်တော်သာကျန်တဲ့မှာရှိချာတဲ့အမှုဒီပုဂ္ဂိုလ်လည်းပဲဘုရားမြတ်စွာရဲ့ပိဋကတ်ထဲမှာဥလိုလူကတပါးပဲရှိဒီအတွင်းမျိုးတွေးပြီးတော့တိခဏကြီးတပါးပဲရှိတယ်နော်ဒီတန်းကြောင့်မဟုတ်လို့ဆန္ဒမုန်နာယူရမယ်သူလိုလူပုဂ္ဂိုလ်တစ်မျိုးပဲအဲ့ဒါနဲ့
တို့ဘယ်မှာရေးရသံမုန်နိုင်ယူရတယ်လို့ပဲသာမန်လူတယောက်ထဲမှာလည်းသံမုန်နိုင်ယူရမဲ့ပုဂ္ဂိုလ်လူရှိတယ်ဘုရားမြတ်စွာဘုရားသာတိတ္တိမှာတရင်သုံးနေတဲ့အချိန်တော့အဲဒီအချိန်မှာဗမိဒါရဘင်းကြီးကသူတယောက်ကိုခေါ်လာတယ်ဆရာတဲ့ဒီလူမှာခရီး40ချမ်းသာပြီပဲလို့ကျွားကျွားဝါဝါမရှိဘူးဗျာတဲ့သူရင်ငါလုပ်ပြီးတော့စားနေတာဗမိဒါကသူချမ်းသာကြောင်းကိုထုတ်ပေါ်ပြီးတော့အခုသတိဉာဏ်သူ့ကိုပေးလိုက်တယ်။ဒါတော့ပစ္စည်းချမ်းသာရဲ့တန်းနဲ့ကြွားကြောဝော်ဝော်မနေပဲနဲ့။သူရင်းသားတွေထံမှာအလုံသမားတွေထံမှာအလုံကြောင်းပြီးအလုံလုပ်ပြီးတော့စားနေတဲ့လူ။အင်မတန်မှပုဂ္ဂိုလ်ကိုယိုယိုသာသာယိုယိုသာသာနေတဲ့ပုဂ္ဂိုလ်မျိုးတပီးတော့မတွေ့ဘူးဗျာတဲ့။ဟောလောကမှာသစ္စာလေးနည်းနည်းရှိလာလို့ရှိရင်ဝေါ်ကြတယ်ကြွားကြတယ်ဝါကြအဲ့ဒီပုဂ္ဂိုလ်ကတော့ဂရေ40ကျွယ်ဝတဲ့ပက်ဆန်ဂရေ40တောင်ရှိတဲ့ပက်ဆန်ကြီးချမ်းသာပေါ်နေတယ်မောမောဝါကြွားခြင်းမရှိဘူးတဲ့ရိုးရိုးသာသာလောက်တိုင်ပြီးတော့စားတယ်သူလည်းစားလို့လည်းရောမဲ့ပုဂ္ဂိုလ်လူသားချူစားတယ်ဗမာနာခင်းတယ်ဆိုတဲ့နေရာထူးခြားတဲ့ပုဂ္ဂိုလ်တွေ။အဲလိုတဏှာရမင်းကြီးကခေါ်လာ။သူကဘယ်လိုလူတော်လို့ဆိုတော့အဲဒီရသေတို့ကြည်ကားပဲ။တချင်းကြီးတို့ရဲ့အာမေနဘော။ထိုရှိခေတ်ကာလတော့မှာလေတစ်ခါတည်းရမယ်။သောတာဝိဒနာကြီးဖြစ်တဲ့သမားကြီးမရှိလိုက်တော့ပြိယောဂါလို့ဝါယောဂါလို့အခုလေးဆိုလို့ရှိရင်ဟောလာကျန်တဲ့တူတွေးလို့ဝက်တူတွေးလို့ဘတ်တူတွေးလို့တူတွေးတူတွေးရတော့ပေါ့နော် H5N1 နဲ့ပြီးတော့ H1N1 နဲ့နောက်ပြီးတော့ H0N0 လို့လာအောင်ပြည်သေးဘူးအဲ့ဒါလို့ virus ကိုပြမျိုးကြောင့်ရောဂါဝင်လာတဲ့ဖြစ်ပြီးကူးဆက်ပြီးလူတွေတိတ်ကြတယ်ဆုံးကြတယ်ဒီကိစ္စမှာနံပါတ်မျိုးမျိုးပြီးအဲဒီတော့ကလည်းရာသီဥတီမှာ virus ကိုကြောင့်ဖြစ်တဲ့ရောဂါဖြစ်လာတော့ပေါ့အဲဒီရောဂါဖြစ်ပြီးဆိုလို့ရှိရင်ရင်ကောင်းလေးတွေကစပြီးတော့သိတယ်ရင်ကောင်းလေးတွေသိပြီးလို့ရှိရင်ဘာတွေသိရောဆိုတော့ချက်တွေခက်တွေသိတယ်ဒီရဲ့အခါကျတော့ဘာလို့လဲအကောင်ခတိကြီးတွေသိပြီးနောက်ကျတော့လူတွေသိဟောခုဖြစ်ဆိုလို့ရှိရင်တော့ဒါဘာတူလို့ H5N1 လို့ H1N1 လို့ယောဂမျိုးတွေပဲဖြစ်မှာပေါ့သိဖြစ်တော့တော့နာမည်ပဲလို့သိတာလို့ဆိုအဟိဝါဒဘောကအဟိဝါဒရဲ့အဓိပ္ပာယ်ကအဟိဝါဒဆိုတာအဟိဆိုတာကအဟိဝိဒမွေရဲ့စိတ်ကဲ့သို့ဝါဒလေလိုလင်းမြစွာပြန့်နှံ့တဲ့ယောဂမျိုးမွေရဲ့အစိတ်ကိုပြင်းထန်ပြီးတော့လေလိုလင်းမြစွာကုသတတ်တဲ့ယောဂမျိုးရှင်းမြန်မှကျမ်းစာတွေထဲမှာတော့ယင်းအနာလို့ဒီလိုပဲပါတာပြန်အဟိဝါဒလောကယင်းအနာကုသတဲ့ယောဂတစ်မျိုးဝိသေလို့ပြင်းထပြီးတော့လေလိုလင်းလင်းညံညံကုသတတ်တဲ့ယောဂတစ်မျိုးအဟိဝါဒဘောကအားလို့ပြုလို့ခေါ်ခုခေတ်ဆိုတော့ဒါကုသယောဂပေါ့နော်အဲ့ဒီလင်းလင်းညံညံကုသတဲ့ယောဂဖြစ်တဲ့အခါကျခုရလက်ထိသေးချင်အိမ်မှာရှိတဲ့မိသားစုကိုသိကြအဲ့ဒီယောဂကခက်ပြင်းမှလုံးရောက်နိုင်အိန္ဒယမတ်ကိုဖောက်ပြီးတော့ထွက်ပြေးနိုင်မှဉာဏ်ဉာဏ်ကြီးမှလွတ်ရောက်တယ်တဲ့ဒီအိမ်မှာဆက်ပြီးတော့နေလို့ရှိရင်ယောဂဝိရဏတွေကဆက်ဆက်ပြီးတော့ကုလတ်တယ်အဲကြောင့်မလို့အဲ့ဒီအချိန်မှာအလားတကျတစ်သေးကြီးရဲ့အိမ်မှာယောဂဖြစ်ကြတာနောက်ဆုံးမှာတစ်သေးကြီးနဲ့တစ်သေးကြီးတော့ယောဂဆွဲဆွဲတော့သူ့ရဲ့သားလေးအရွယ်ပြောင်းသေးတဲ့သားလေးခေါ်ပြီးတော့ယောဂကုမှဆွဲလို့အင်္ဂါသာ
မြတ်မှတ်ထားတဲ့နေရာမှာငါတို့ဂရီ40ဥစ္စာမြတ်ထားတယ်။ရှိခိကတော့ဘန်ဒီပဲမရှိတော့ဘန်အပ်ထားတာမရှိဘူး။ဒီကြီးတွေပဲပြုတ်ကြ။ရေထွက်တော့နီးလာအောင်ပြည့်နေကြီးတွေတူးပြီးတော့ရှင်ရီငွေကိုအဲ့ဒါလိုမြတ်ထား။ရှိခိကပြည့်စည်တဲ့နေရာအဲ့ဒါ။ညီကြီးရဲ့မှာထား။ဒါတော့ရုပ်စိတ်ချရှုပ်ဝတ်ပြီးတော့တရားမလို့ဒီကိစ္စညီကြီးတွေကျူးတဲ့အခါကျတော့ဘုရားရွှေအိုးတွေ့ဒီနာရွှေအိုးတွေ့တိုက်ကျူးတဲ့လူတွေရောနော်ရှိခိလူကြီးတွေကအဲ့ဒီလူပဲညီကြီးတွေပဲမြုပ်ပြီးတော့ထားတယ်ဒီ40ကဥစ္စာတွေကိုညီကြီးတွေမြုပ်ထားပြီးတော့သာမဏေကိုဥပ္ပိလို့ဆိုရင်ညီကုံလေးနဲ့ပြလိုက်ပါတော့ထရရှာအိုင်းနဲ့လို့ဒီကုန်လေးပြလိုက်ဗေဒမှာခြေလက်ပဒလန်ကတဲ့ပြင်းကြီးနာမှာဟောဝေချွေးလေးပေါင်းပြုတ်ထားတယ်။ခေငါသားငါတို့တော့ယောဂဖြစ်ပြီ။ငါသားတော့ကြီးပြီတော့ဒိဋ္ဌယံထောက်ပြီးတော့ကြီးပြီတော့ဒီယောဂကကုသတာမြန်တယ်။တို့တည်တည်ဖြစ်အောင်ဆောင်ပြီးနောက်ဆုံးဖြင်းကူးလိုက်တယ်။မြန်မြန်ကြီးလို့ဆိုဆိုလိုက်ဒီလေလေဝှချပြီးငိုယူကြည့်ရတော့ပြီးတော့ကလေးလေးထွက်ပြေးသွားရှာလူသူမင်းရဲ့တောင်းမြန်ကြီးထဲမှာတွားပြီးတော့တောင်းကြီးတစ်ခုမှာနေထိုင်ပြီးတော့နေပေါင်းကြော်တော့ကြာတဲ့အခါကျတော့ကျော်ပါလေငိမ့်တော့ပြီးဆိုတဲ့အချိန်မှာအင်ဂျင်တော့ဗမာပြည်မှာလည်းစစ်ကြီးကြီးပါကအရှင်သာကလာတော့ကပြည့်ယောဂဆိုတာကိုဖြစ်ခဲ့แต่ดิฉันเนี่ยมีไล่ได้พอมีไล่ได้ดูชื่อมันมีได้ดูจาวุนาวะชื่อเนี่ยแต่ว่าผมดิฉันเนี่ยดูกองตลอดชื่อตัวละမျိုးนี่ชื่อไอ้ยัวนี่อเปญถั่วพี่แล้วเกียจาเอ้านี่คือโยคะขึ้นได้ครับราชินีมีก็ตะเทศานี้เนี่ยประชินีชาบอกว่ายกพี่แล้วต่อให้มาตัวนี้သင်ကျမ်းလာတဲ့အခါကျတော့အမေလည်းမရှိအမေလည်းမရှိဆွေမျိုးတွေကုန်ပြီ။သူတို့မိမတွေကညံ့ကြတာတဲ့ယတနာတိုက်ကလေးကိုမပြောင်းမပြည့်စုံမှတ်မိနေသေးတယ်။ရှိသေးလားလို့လူမမြင်တဲ့အချိန်မှာသွားပြီးတော့ရှိတဲ့အခါအခြေအင်းမပြတ်သေးဘူးလေဒီကြီးထဲမှာသူပြုတ်တာသူ့မိမများထားခဲ့တဲ့ရတနာရွှေဥပ္ပိဘုရားအခြေပြက်ရှိနေသေးတယ်သူကစဉ်းစားတယ်ငငယ်လေးလုံးလည်းကထွက်သွားပြီးတော့ကျန်းလာတဲ့အခါကျတော့ဘုစိတ်မွေးတွေနှကမ်းမွေးတွေနဲ့လူလူပေါင်းကြီးဖြစ်လာဒါတည်းရတိသာဖြစ်ဘယ်သူမှသူ့ကိုမသိကြတော့ဘယ်ကလူလဲပဲလို့သံဃာလူတယောက်ဖြစ်ဒီကသူ့မှတ်မိတဲ့လူရှိတယ်။မရှိတော့သူကစဉ်းစားတယ်။အဲဒီတည်းကမှတော့ပြောပြီးတော့ဒီရွှေငွေသူ့ပြီးတော့ယူမယ်ဆိုရင်သူအတိုင်တော့ခံရပြီးတော့အဖမ်းချုပ်ခံရင်ခံရလိမ့်မယ်။အဲဒါလို့မရှိရအောင်သူကယန္တရွှေငွေကြီးကြီးကအပြည့်စုံမရှိဘူးဆိုတာလည်းသိတော့အင်းငွေနဲ့ဒီဒီသားနဲ့တင်းပေါ်သွားနေတဲ့ကြောင့်ဘာကိုမှတ်မိတဲ့သူရှိဘူးဒီရက်ကွက်မှာဒါကြောင့်လို့ဒါရီကိုငါချုံယူသုံးသုံးမယ်ဆိုလို့ရှိရင်ဘာပေါ်မှာအချင်းချင်းတွေလွဲနေတယ်ပြိုးပြန်တတ်တဲ့ရှာတွေပြီးတော့မှအသက်သွေးပဲလို့ဆိုပြတော့အလုံသမားတွေနေတိုင်းနဲ့တန်းရဘက်ကိုအလုံသမားတွေနေတဲ့လမ်းဘက်ကိုသွားပြီးတော့အလုံသွားတောင်းကြည့်တော့အလုံးသမားတွေကြီးအလုံးကောင်းတာသူကသတိသားကအလုံးသမားတွေကြီးအလုံးကောင်းတဲ့အခါကျတော့အလုံးသမားတွေကဘာပြောလို့လဲအေးတို့မှာအလုံးတစ်ခုတော့ရှိတယ်ဒီကိုနေရာပေးမယ်ချင်းချင်းကျွေးမယ်သာကပေးမယ်အိမ်ကြီးကအိမ်ကြီးလည်းပေးမယ်လာကလည်းပေးမယ်နင်းတော့မယ်အလုံးကဘာလို့လဲမင်းနဲ့စောစောထားပြီးတော့ဘယ်နှလိုက်ချိုးပြီးချကြပါလို့ပေါ်ရတယ်လို့ပြောတယ်။တရားထဲမှာလူတွေကိုလိုက်ပြီးတော့နှိုးရအမေတို့အမတို့သမီးတွေချကြသမီးတွေချကြဟုတ်လား
Atheru Kuturu Alele Sobhavu Lungani Vimu Pinya Sinya Bhalu. Sore man life yo. Sore Bhavu Yadu. Mene Soto ma Egera life no yare. Nangani Omiti yo no yare Elengu Loha. Kukiru Tachare Divari Chidira Moto Seriya Omumiya. Ha Omiga Ewe Chama Soma. Tanana Divai Oya. อันนี้อนุโลมลงกันหมดอนุโลมลงกันคือการอะไรไปอยู่ในญาณไอ้ปิชาบรรดาท่านชาญาบีแล้วจะอยู่ที่ยักษ์แห่งนี้แล้วทําไมยักษ์ก็ได้ชาญาบีแล้วออนตัวอสงชาญาบีชาญาบีออนแล้วอนเนี่ยน่ะมีแต่ละเมญีก็ชาเลยคือออนเนี่ยน่ะชาแล้วบรรดาเมญีก็มาเยอะเลย ที่อาจารย์ว่าไปสั่งชื่อเนี่ยดูชั้นน่ะเดียวเนี่ยอาจารย์ไม่ใช่ละอาจารย์ครับเดี๋ยวนี้เราเรียนนี่ก็ดูว่าอาจารย์เองก็ไม่ได้ดีกว่าอาจารย์ชั้นเนี่ยอาจารย์ง่ายๆนะเนี่ยที่พวกผู้ยิ่งชื่อดีเลยแต่ตัวเองเป็นยังไงอ่ะเนาะดูเดียวเนี่ยอาจารย์หัวใจเลยนะเนี่ยดีดีเนี่ยเส้นได้หรือไม่ เออเนี่ยท่านเจ้าเลยมีส่วนเดี๋ยวนี้เราเป็นยังไงเราเห็นดูชั้นน่ะเดียวเลยสามเดือนนั่งอ่ะสุรอกเดี๋ยวนี้เราเป็นยังไงบ้างเดี๋ยวนี้นี่เด็กมามาจะพูดกับยี่ห้อเราชั้นน่ะเรียนรู้เยอะเลยแต่เราทำไมจะกลัวกับอะไรต่างๆส่วนที่เราไม่รู้ก็ส่งงานให้เขาจะมาเราทำอะไรที่เราต้องมีอ่ะเสียนาเดียวก็มีอะไรบ้าง ยินดีกันเลยอย่างชั้นอะไรดูดูเยอะนะทุกคนพอที่ดีก็เจ้านั้นเสียเรื่องดูเยอะสุดเลยอ่ะน้องเดียร์เลยดีดูเว็บเดียวน้องเดียร์เลยดีดูเว็บเดียวเอ้ยไปยินเนี่ยยินดีเลยดีเดียวมองมาบอกนี่ตัวนี้ดีเลยเชื่อไม่ดีเลยเชื่อไม่ดีอ่ะชั้นอะไรดูดูเยอะเลย ทำอะไรก็ดูเยอะเลยแต่ไม่ได้ดูดีแล้วก็ดูไม่ยากเท่านี้เลยดูมาเรียนแล้วก็ทำได้ดีเลยความดีรู้ตัวเด็กชั้นอะไรไม่ชั้นอะไรความดีรู้สุนทรียะสิมีนิสัยกันเดียวไม่ต้องทำยากเลยสิ่งที่ดีเกิดขึ้นพออนุบาลไม่รู้สิ่งที่แต่ว่าดูเดียวไม่ต้องทำทุกอย่างเลยไอ้หมามาค่ะก็มีเรื่องของเยอะตัวเดียว ยาดูยาดาเรียกอุปสรรคอุปนันท์เรียกเลวีเลยยาก็เป็นขั้นอะไรจ้ะยาก็ยาวได้มาจากเอเดียมาตัวเดียวผีตัวนี้ว่าจะมาดูเป็นยังเราเตรียมเสร็จตัวเดียวเจ้าเราจะเนี่ยเอเดียบาดเจ็บหัวฟิโดเอ็งลุ่มยาเลยเนี่ยเนี่ยเราเป็นเดียมชีวุ่งห้องคุณนั่ง ที่เราลงมาเรียกว่าเราเรียกแค่นี้นะตัวเองมาเจอเลยก็คือเดินมาตัวนี้จานเดียวนั่นแหละไอ้รู้ตัวจะนั่นแหละไอ้เดียวไม่พอไอ้ยาวตัวเรียนการจัดไอ้เรียนนั่นแหละกูกูมาบอกให้กันเลยพอจะได้ไหมกูมาสุดละชื่อว่าเราที่อุ้งยิ้มให้เด็ก จงมาเร็วกงบ้านที่ลูกขอได้ชีวิตถ้าว่าพระเจ้ากงบ้านขอได้กันลูกขอได้สุราบุรุษสาเร็มาเช็คดูมันจะขอได้กันสุราหรอช่วยโจทย์ดูสุดเด็ดเลยจ้ะไอ้ถ้าว่านั่งไปสาระกงบ้านขอได้กันนั่งไปสาระถ้าไอ้มาดูเดียวแค่นี้ละดูสิ่งที่เจ้าว่าลูกสาวตัวนี้ตัวพระมารดาไม่เคยเห็นผู้เจ้าเนี่ย ตัวเราจำลองประมาณเนี่ยเจ้าเราเตรียมยาเสร็จสุดเช่นนี้เดี๋ยววิ่งได้ตัวเราตัวเราทำยังไงเราทำยังไงเช่นนามาเมนสุดเดียวตุสิกะสันเลวันนี้เก้าพันล้านดีสี่กันเลยวิ่งสังกองวิ่งวิ่งเช็ดผู้คนเราเสียงพอสังวิ่งวิ่งวิ่งเช็ดเสียงได้เลยกันนะเนาะเป็นยังไงเราก็ได้เนื้อตัวนี้ตัวเราท้องนี้สุด สาสารีเช็ดอยู่ยันอะไรค่ะอันนี้ก็ยันอะไรค่ะมอมอบอกกันยันอะไรเช็ดคือช่วยกัน
ောင်းတာတွေစားရတယ်ဆိုတော့လူတိုင်းစိတ်ကပေါ့အဲ့ဒါနဲ့သူစိတ်ကကလေးကကြောင်းသွားတယ်ကောင်းကောင်းချက်တွေးတာပြီးတော့နောက်တည့်ရက်ဆက်နေပြရသည်ဆိုတော့သဘောတူလိုက်တယ်အဲ့လိုနဲ့တရက်တရက်တရက်နဲ့တရားနေပြီးတော်တော်လေးရင်းနှီးနှီးဖြစ်လာတဲ့အခါကျမလုပ်နဲ့သူအိတ်ချက်ကလေးကိုကျိုးရီချက်ထားခိုင်လိုက်တာနဲ့တည်းနဲ့ကလေးကအိကျတော့လို့အဲ့လိုသူပြန်လာလို့ဒရင်မော်လေးခြံလိုက်ရောဒရင်ကျိုးရီကပြုံးချပြီးအိကျသွားတဲ့အခါမှာသူကစိတ်ညစ်တယ်ဘောဒရင်တော့ကသူကြောက်ခဲနေတာအိအပြင်းသွားရင်တကားပြိတ်သွားတယ်ဘာမှမဖြစ်ဘူးအခုခင်ဗျားတို့ရောက်လာတော့ဒီပြဿနာဖြစ်ရတယ်ပေါ့ဆိုတော့ဟိုအမျိုးသမီးကလည်းပြောတယ်ဘာမှလည်းစိတ်မရှိပါနဲ့ကလေးတွေကတနေ့ကုန်လာပြီးတော့ဘာလို့လဲဆော့နေကြတာသူပြောလို့မရဘူးလေဆိုမှားတော့ဘူးဖြတ်ထားတာပေါ့နောက်တစ်ရက်ကျတော့အကုန်လုံးဒရင်ကြီးကျိုးကျသွားတော့အောင်သူကဒါနဲ့နှိမ့်ထားခိုင်လိုက်ခိုင်လိုက်ရောဒရင်ကြီးကအကုန်ကျိုးကျတော့ညာကြီးရောက်တော့အိတ်တရာကမရှိအိတ်တရာမရှိတဲ့အခါကျတော့ခန္ဓာကနန်းတော်ဟာတာနဲ့နန်းတော်သူကကဲသမီးရယ်ခေါ်သိမ့်လိုက်ပါသမီးအိတ်ရနဲ့ဒူးဒူးသိမ့်လိုက်ပါလို့ဆိုနောက်ဆုံးပြောလို့ရှိရင်သမီးနဲ့အကြောင်းပါသွားတယ်ပေါ့အဲ့ဒီလိုအဲ့ဒီလိုသမီးနဲ့အကြောင်းပါသွားတဲ့အခါကျတော့ဒီရင်ကြီးကိုသတင်းပို့တယ်ဘုရားသခင်ကမှာပွဲတွေကြီးမားရမယ်။ဒီရောက်ကိုကြက်ချက်ဆက်ရမယ်နော်။ဆိုတဲ့ကသူ့ကိုသွားပြော။သူ့မှာကပြဿနာကအပြင်မှာရှိတယ်မဟုတ်ဘူး။ဘုရားကလည်းပေးတဲ့ဆံကလေးနဲ့ပဲအသက်ကြီးနေရတာဟုတ်။အဲ့တော့ဘယင်းကြီးကပွဲတွေကြီးမားရမယ်၊ဝေဒချက်ရှာရမယ်ဆိုတော့သူကကြီးတယ်ပေါ့။ဝေဒချက်ပေးရမှာမဟုတ်ဘူး။နေစာယုံနေတဲ့စာနေရာဝိရချက်ပဲညမှာတော့ဆိုသူရောက်မှာပြောတော့မလုံးမရဘူးဘယင်းရဲ့အာကမလုံးမရဘူးရတဲ့နေရာကရှားပါချိနဲ့ချိပေါ်လို့ဆိုသိတဲ့စိတ်သွားပြီးတော့သူခဏကရွှေဦးရဲကသက်သက်လေးတစ်ချက်ကျူးလန့်တယ်ချိန်ကားလေးတစ်ပြားကျူးလန့်တယ်ကျူးလန့်တဲ့ပြီးတော့ပေးလိုက်အဲအဲ့ဒါလေးကိုပွဲယူသားပြီးသူပါလာတဲ့ငွေနဲ့ပွဲတွေချင်းပါနောက်နေ့သုံးရက်နောက်တစ်ခါမြတ်ပတ်ချာတဲ့အခါဒီလိုပဲမြင်းကြီးကလည်းအမိတ်ထုတ်တယ်ခေဒီလမ်းမှာနေတဲ့သူတွေပွဲတွေကျပါရမယ်တယောက်ကိုသုံးရက်ဖြဲရမယ်မဖြဲလို့မရဘူးမဖြဲရင်အဲ့ဒါဇာတ်ခံရမယ်ဆိုဒီလိုပဲသူ့ကိုပြောတော့ကြီးကြီးကြွားကြွားနဲ့အဲ့ဒီဖတ်ထားတဲ့ငွေတွေရှူဦးလည်းကသူထိုက်ပြီးငွေလေးသုံးရက်ယူလာပြီးဂျင်းကားလေးသုံးရက်ယူလာယူလာပြီးတော့ပွဲတွေကျင်းပါအဲ့ဒီငွေတွေကိုနန်းတော်သူအမျိုးသမီးကနေပြီးတော့အပေါ်လုံးယူပြီးသစိတ်ခတ်ပြီးဘယင်းကြီးကြီးပို့လိုက်တယ်ဂျင်နာပြားလေးပေးကြနန်းတော်ရောက်သွားပြီအဲ့ဒီလိုပို့လိုက်ပြီးတဲ့အခါကျတော့ဘယင်းကြီးကြီးကိုသတင်းပို့တော့ဘယင်းကြီးကနန်းတော်ကလူတွေကိုလွတ်ပြီးတော့သူ့ကိုခေါ်ခိုင်းလိုက်တယ်သူမှာခေါ်တဲ့ကဆိုတဲ့လူဘယင်းကြီးကခေါ်နေတယ်နန်းတော်ကိုလိုက်ခဲ့ပါလို့ဆိုလာတဲ့အခါကျတော့ကြောက်တာပေါ့ဘယင်ကခေါ်ခိုင်းတယ်ကြောက်ဘာနဲ့ဘယင်နဲ့လည်းမသိဘူးလိုက်ရှင်ဘူးပေါ့ဆိုတော့မရဘူးတဲ့ဘယင်ကခေါ်ခိုင်းတယ်နင်းမလိုက်လို့မရဘူးလိုက်ရမယ်ဆိုပြီးတော့အတင်းဆွဲခေါ်တဲ့အခါကျတော့ဘာသွားခဏနန်းတော်သူသားမိရတယ်ဘာမှမကြောက်နဲ့လိုက်တော့လိုက်တော့ဘယင်ကြီးစီဆိုပြီးသူတို့လည်းလိုက်ခဲ့တယ်လို့ဆိုပြီးတော့ပြောပြီးသူတို့တယောက်ကအဲ့ဒါနန်းတော်ကိုအရင်ရောက်တော့သူပြတ်သွားကြတယ်နန်းတော်လည်းရောက်ရောဆင်းသူဆင်းသားရဲ့အဝတ်အစားတွေချွတ်နန်းတော်သူနန်းတော်ရဲ့အဝတ်အစားတွေနဲ့တသိတပိခွေးချိုလိမ့်လို့ပေါ့လေအဲ့ဒီထားတယ်ဒီကြီးကထိုင်နေကြအဲသောဘဂေါတကလိုလည်းပဲတခါလဲအတင်းဆွဲပြီးတော့ဘယင်းစီခေါ်လာတယ်ဘယင်းကြီးရောက်တဲ့အခါကျတော့ဘယင်းကြီးကမေးတယ်ဘယ်ပိုက်ဆံနေတော့ချမ်းသာရဲ့အတန်းနဲ့ဘာဖြစ်လို့ဖတ်ထားသလဲပေါ့ဆိုတော့ရှင်သေးကျွန်တော်ကပြဿနာကြားမှာမရှိပါဘူးပြဿနာကြားမှာမရှိပါဘူးအလုံးသမားတွေကအလုံးသမားတွေပြေးတဲ့ရှင်ရင်းလေးနဲ့စားနေရတော့ပါလို့ဆိုမြင့်မလိမ့်နဲ့လေတဲ့
ကျွန်တော်ဒီမလေးမှာဘူးဆိုတော့ဘုရင်ကြီးကနေပြသူယူပေးတဲ့ဒင်္ဂါပြာလေးတေးကြတော့ထုတ်ကြဒါကြီးကမင်းမွေတွေမဟုတ်လားလို့ရှင်ဒင်္ဂါလေးဆိုတော့အဲ့ဒါကိုလက်ပါအမဒင်္ဂါလေးဘယ်လိုလုပ်ပြီးဘုရင်ကြီးလက်ရောက်ပါမယ်ဆိုအဲ့ဒါလို့ကြောက်ပြီးတော့ဝှေ့ကြည့်ကြည့်ကြည့်တဲ့အခါကိုသားမီးကပေးနာမထိုင်းတာသွားတွေ့တယ်နောက်လာထိုင်းနေတာသွားတွေ့တော့အော်သူတို့လက်ချက်ပဲဆို အဲ့ဒီကြမ်းမှာဖြောင်းချက်ပေးတယ်ဟောပါလေရှင်ဘုရားကျွန်တော်ကဒင်္ဂါလေးဒါပြီးဘယ်လောက်ရှိတာလို့ဆိုဂရေလေးတယ်ရှိပါဂရေလေးတယ်ရှိတာကဘယ်လိုထုတ်မသုံးလို့ဆိုရင်သူကအုပ်ဖြစ်ချက်တွေကိုပြောပြတယ်ဟောအဲ့လိုပြောပြတော့ဘယ်ကြီးကပေးကြမရှိဘူးငယ်ရလာပြလို့ဆိုဘုံဘုံဂရေလေးတယ်တော့ဒင်္ဂါပြားတွေရွှေတွေဒီကိုတူးပေါ်ပြီး တဲ့နဲ့နိုင်ရင်ကိုတိုက်ပေါ့နိုင်ရင်ရောက်တဲ့အခါကျတော့သူ့ရဲ့ပစ္စည်းဥစ္စာဌာနကအမြဲတမ်းကြီးမားတယ်အဲ့ဒါနဲ့ဘယင်ကြီးကတော့ကြီးမားတဲ့ပစ္စည်းဥစ္စာတွေချမ်းသာတဲ့ပုဂ္ဂိုလ်သူ့ကိုတစ်ချေးရလို့ပေးမယ်လို့ဆိုပြီးတော့ချေးရပြီးတော့တစ်ချေးရလို့ခလိုက်တယ်ချေးကတစ်ချေးဆိုတာယာလို့ပေးထားတာတစ်ချေးဆောင်းတဲ့ချေးကြီးနဲ့ဆောင်းအယောင်နဲ့အဲ့ဒါလို့တစ်ချေးယာလို့တ
င်ရဲ့အမိတော်ပေါ့လေအဲ့ဒါနဲ့ဒီတော်ရသားချပြီးသားဘုရင်တပည့်တော်နဲ့ဆက်လက်ပေးစားပြီးတော့ရှင်းရလိုက်တယ်ပေါ့အဲ့ဒါလည်းပဲဒီပုဂ္ဂိုလ်ရဲ့အနေအထားကြည့်သိသိမှုမှာသန္ဓေမူနာကြီးရတဲ့သူ့လိုလူတစ်ခုပဲပေါ့အဲ့ဒီပုဂ္ဂိုလ်ကိုမြတ်စွာဘုရားကခေါ်သွားတဲ့ဗေဒိသရာမင်းကြီးကရှင်းများတဲ့ဒီလောက်ယူသားပြီးတော့ယူသားတဲ့ပုဂ္ဂိုလ်မျိုးပြီးတော့မတွေ့ဘူးဗျာအဲ့ဒါလေးနည်းနည်းရှိရင်လောကမှာဝါဒကြွားကြတဲ့ပုဂ္ဂိုလ်တွေကအမြဲတမ်းများတယ်ဒီပုဂ္ဂိုလ်ကတော့အဲ့ဒီလိုမလောက်ဘူးဗျာတဲ့အမြဲတမ်းယွယွသားသားနဲ့ယွယွသားသားအသက်ဝေးတရားသဖြင့်အသက်ဝေးဒီလိုကြည်ကြည်တဲ့ယောက်ျားမျိုးပြီးတော့မတွေ့ဘူးဆိုမျက်စောင်များကဒါစံပြရမယ့်ပုဂ္ဂိုလ်မျိုးဖြစ်ပြန်ချရအဲဒီမှာလောကမှာချီးပွားတယ်ဆိုတဲ့နေရာအကြောင်းမဲ့ချီးပွားတာမဟုတ်ဘူးသူလုံးချစ်ဖို့ရတဲ့အခြေခံကောင်းနေရှိရအခြေခံကောင်းနေမရှိပဲနဲ့သူလုံးလူမဖြစ်ဘူးသူတော်ဘာကြောင့်ဒီအခြေအနေမျိုးရောက်လာတာအကယ်၍သာငါရွှေငါငွေဆိုပြီးတော့ယူမယ်ဆိုလို့ရှိရင်သူဟာဇာတ်သောသားဖြစ်ကောင်းဖြစ်သွားနိုင်တယ်ပေါ့ကျောင်းတော်ဝဝနေမယ်ဆိုလို့ရှိရင်လည်းပဲအများရဲ့အရေးယူခံရခြင်းတို့အထင်အမြင်လွဲခံရခြင်းတို့ဖြစ်နိုင်တယ်ပေါ့အဲ့ဒါလေးမဖြစ်ဘဲနဲ့သူရဲ့ယူသားမှုကျိုးစားမှုကြောင့်ပေါ့နောက်ဆုံးမှာဘယင်ကြီးကတရားရုပ်ပြီးပြီးချစ်ကြရတဲ့ပုဂ္ဂိုလ်ဆင်ရောက်သွားတယ်အဲ့ဒီလိုရောက်သွားတဲ့ဆိုတာအကြောင်းနဲ့မဟုတ်ဘူးအကြောင်းကတော့ရှိတယ်။မြတ်စွာဘုရားကလောကမှာကြီးပွားကျွတ်တဲ့ဆိုတဲ့နေရာမှာအကြောင်းရှိကြ။အခုဒီကလေးကမ္ဘာမှာလည်းရှိတယ်။ဒီလိုနိုင်ငံတွေမှာကြီးပွားရေးနဲ့ပတ်သက်ပြီးကြီးပွားကျွတ်တဲ့ကြာအရဟံကြီးပွားတာမဟုတ်ဘူး။ညောင်နိုင်ငံတွေမှာရှိတဲ့ပုဂ္ဂိုလ်တွေလည်းကြီးပွားကျွတ်နေကြတဲ့ပုဂ္ဂိုလ်တွေရှိတယ်။အလကားကြီးပွားကျွတ်တဲ့ဟာတော့မဟုတ်ဘူး။အကြောင်းတရားလေးတွေကတော့ရှိတယ်သို့သောကောင်းတဲ့အကြောင်းရှိဖို့လိုတယ်ပေါ့လက်စွာဘုရားကကောင်းတဲ့အကြောင်းဘာဟောလို့ဆိုရင်ဥထာနောဝတ္တောတတိမတောသုစီကမ္မန္တနိတံမကာလိတောတဉ္ဇတ္တဓမ္မစီဝိနောအပမတ္တတယတောဝိဝတ္တိဆိုရယ်ဒီဒေသနာတော်လေးကိုလက်စွာဘုရားဟောတာဒီကနေ့တရားရှိတဲ့သူတော်ရှင်ပြိတ္တတို့ဒီအကြည့်တွေကိုကုသနာမှာရှိဖို့ဆိုတာနှလုံးသွင်းကြ။နော်။အဲဒီကျဲမှာဒီလိုကြီးပွားတုတ်တက်လာဖို့ရအတွက်အကြည့်တွေတစ်ခုကဘာလို့လဲ။ဥထာကကျိုးစားရတယ်လို့ဆိုတယ်။တရားရဟာကျိုးစားအထောက်မှုမရှိဘဲနဲ့မကြီးပွားနိုင်ဘူး။ဒါတော့ဒီကြီးပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေကတော့အချီးပွားထွက်တဲ့ပုံရှိဘူး။ဒါဆိုဘုရားသခင်ကိုရောင်မြတ်ကဥထာဏသံဃာလို့ဆိုပြီးတော့မြတ်မောဘုရားမှာချီးပွားဖို့ဆိုပြီးတော့ချက်ပေါ်ထား။အ
အဲ့ဒီအချက်တည်းမှာဥက္ကဋ္ဌသံဃာဆိုတဲ့အချက်မှာအချက်၃ချက်ပါတယ်ပါလို့ဆိုရင်တက္ခလုပ်ငန်းကျင့်မှုဆိုတာရှိရမယ်ခဏလက္ခဆွဲကောင်းတာဆိုတာရှိရမယ်ဥပါယဥပ္ပန္နလက်ဉာဏ်ဉာဏ်ဆိုတာရှိရမယ်ဘယ်တော့ဘယ်တော့လုပ်လို့လုပ်ငန်းကျင့်ရမယ်ဆွဲကောင်းရမယ်ဉာဏ်ဉာဏ်ရှိရ နိုင်ငံကမှာစံပြုတ်ပြီးတော့ကျန်ချမ်းသာသွားတဲ့ပုဂ္ဂိုလ်တွေဟာ၅၅၀ဆက်ထဲမှာကျက်တည်တဲ့အခုအရင်ပြုတ်ပြီးတော့တဖြည်းဖြစ်သွားတဲ့ပုဂ္ဂိုလ်ဇမ္မနိုင်ငံမှာလည်းဒီလိုပုဂ္ဂိုလ်မျိုးတွေသမိုင်းထဲမှာရှိပါဘယ်လိုမှသိရင်သာဘဝကနေပြီးတော့တဖြည်းဖြစ်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲဒီပုဂ္ဂိုလ်တွေဟာအကြောင်းမဲ့ပေါ့ဘူးတဲ့ဥစ္စာကဝတ္တော လုံးလောက်ဝေးရအမြဲတမ်းခေါင်းရတယ်လုံးလောက်ဝေးရရှိရမယ်စီပွားရေးလောကလုံးကြီးဖြစ်ဘယ်ငါးတိုင်ကလုံးလောက်ကြီးဒီလုံးလောက်ဝေးရရှိရရသောင်းနဲ့လုံးလောက်ဝေးရမရှိအပြင်းချုပ်နေတဲ့ပုံပေါ်ရမကြည့်ပါဘူးတကယ်လုံးလောက်ဝေးရရှိလာပြီလုံးမနဲ့ကျန်ကျင်မှုရှိတဲ့ဉာဏ်ဉာဏ်ရှိတဲ့ဇွဲလက်ကောင်းတဲ့ဆိုတဲ့ပုံပေါ်ရထူးချွန်ပြီးတော့ဖြည့်ဖြည့်ချင်းချင်းနဲ့စီပွားရေးမှာအော
တွေစူးစမ်းတဲ့ပုဂ္ဂိုလ်တွေအချက်တိုင်းရောက်လာတယ်ဒါတော့ယင်းတရားမရှိတဲ့အချက်တွေပဲအဲဒီစူးစမ်းလို့ညီရလားဆိုမရဘူးဘာလို့อ่ะတတိမတော်ကိုလုပ်တဲ့အလုပ်ပေါ်မှာ mindfulness စိတ်ဆိုင်ရရတော့တဲ့အလုပ်ပေါ်မှာစိတ်ဆိုင်မှုအားနေကြကိုယ်လုပ်တဲ့အလုပ်ပေါ်မှာစိတ်ဆိုင်မှုအားနေအဲ့တော့တတိဆိုတာစိတ်ဆိုင်မှုပြောစိတ်အားပေါ်ဆိုင်ပြီးတော့ကိုယ်လုပ်တဲ့အလုပ်ပေါ်မှာစိတ်ဝင်စားတဲ့ခြေတော့ပဲဟောဥက္ခာကဒုက္ခဝိညာဉ်ရှိတယ်တတိပတော်တတိရှိတယ်စိတ်အားဆိုင်ပြီးတော့ကျိုးစားတယ်အဲ့အဲ့လိုကျိုးစားနေမယ်လို့မလုပ်တဲ့နာတွေကိုရှောက်တော့မလုပ်ရဘူးသူလုပ်တဲ့လုပ်ဟာကျိုးစားစင်ကြယ်ရဒါကြောင့်သုစိကမ္မကာယကံမှုလည်းစင်ကြယ်ရမယ်ဝစီကံမှုလည်းစင်ကြယ်ရမယ်မနောကံလည်းစင်ကြယ်ရစင်ကြယ်တယ်ဆိုတာဒုစရအလုပ်မျိုးမလုပ်ရဘူးလို့ပြောတာနော်ကျိုးစားတယ်တတိရှိတယ်ဘာလို့လို့စင်ကြယ်တဲ့ယူသားတဲ့ကောင်းမှုအကုသို့နဲ့မပတ်သက်ဘူးဖြူစင်တဲ့သုစိကမ္မအေးအမှုကတော့စင်ကြယ်ပါတဲ့အဋ္ဌညာအားနေနေတယ်ဆိုရင်မအောင်မြင်ဘူးတဲ့ဒါကြောင့်မို့နိတ္တမခာရိနောအလုတ္တုလုတ်ကြည့်ဆိုလို့ရှိရင်စူဇန်လေးလာမှုဆိုရင်ရှိရတယ်မစူဇန်အရန်လုပ်လို့ရှိရင်အောင်မြင်မှုမဖြစ်နိုင်ဘူးဒါကြောင့်နိတ္တမဆိုစူးစမ်းပြီးတော့မှလေးစူးစမ်းလေးလာပြီးတော့မှကာလီပြုလုပ်နေရှိရမယ်။မအလုပ်လုပ်လုပ်တော့မယ်သူလေးထားတဲ့လုပ်ငန်းတစ်ခုဆိုလို့ဒီလုပ်မှတော့တဲ့နလားမလုပ်တဲ့ဘူးလားခေချင်းနေနဲ့အင်ဂျီသလားမပြေဘူးလားဆိုတဲ့နိတ္တမကာလီစူးစူးစမ်းစမ်းနဲ့လေးလာပြီးတော့မှလုပ်ရမယ်ဒီလိုဆိုတယ်။နောက်တစ်ခုအဲအလုပ်တွေကတော့လုပ်ပါရဲ့အောင်မြင်ပါရဲ့ဒါပေမဲ့စောင့်စည်းမှုအားနေတယ်ကာယကမစောင့်စည်းဘူးမစည်းကမစောင့်စည်းဘူးစောင့်စည်းမှုမရှိဘူးကာယကနဲ့လုပ်ချင်တာလုပ်တယ်မစည်းကနဲ့ပြောချင်ပြောစောင့်စည်းမှုမရှိဘူးကိုယ်လုံးလုံးစောင့်စည်းမှုမရှိရင်လည်းလုပ်ငန်းခိုင်တယ်ပျက်စီးသွားနိုင်ပြီဒါကြောင့်တင်ညတစောင့်စည်းမှုရှိရမယ်အဆောင်ကြီးတို့ပျက်စီးသွားတဲ့ပုံစံကြောင့်များစွာရှိတယ်ပေါ့။အပြောဆိုမရှင်ရှင်ဘူးတော့မဆောင်သေးဘူး။ပြုလုပ်မှုတွေမရှင်ရှင်ဘူးမဆောင်သေးဘူးဒါကြောင့်မလို့ပျက်စီးသွားရတယ်။ဟောနောက်တစ်ခုကဘာလဲဆိုရှင်ဓမ္မစီဝီရဲ့အတ္တဝိဝဉ္ဇောင်းထုတ်လာပြီဆိုရင်တရားတစ်ချက်အတ္တဝိဖို့လိုအပ်တယ်။တရားတဲ့ဤတွေမလုံးဝဘူးလို့ဒီဗဒရာနေနဲ့တုပ်ပြီးတော့ကြီးပွားနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားလို့ရှိတယ်။သူပုဂ္ဂိုလ်ရဲ့ကြီးပွားမှုဟာသက္ကနာကြီးပွားတော့လေသူပုဂ္ဂိုလ်ရဲ့ဓမ္မစီမီမဖြစ်သည့်အတွက်အန္တရာယ်နဲ့ရယ်ဆိုင်ရတဲ့ပေါ့
နောက်ဆုံးအနေနဲ့မသိဆိုင်ရဘူးဆိုလို့ရှိရင်နောက်ဘဝကကောင်းဖို့မရှိဘူး။ဓမ္မသိပြီမဟုတ်ဘူးရှိတယ်။အေးဒီဘဝတော့ကောင်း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 နေမယ်။နောက်ဘဝအတွက်ကလည်းလည်းချက်ရှိဘူး။အေးဒါကြောင့်ဓမ္မသိပြီတရားနည်းတဲ့ဝေးတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်။အပ္ပမတ္တသာရဗာနဲ့ဆိုင်လုံးလို့ဆိုတော့ခုနကတတိမတော်ဆိုတာလုပ်ငန်းနဲ့ပတ်သက်ပြီးစိတ်ဆိုင်အပမဒါဆိုတာသူတို့ကောင်းမှုရေးတာမမေ့ရဘူးလို့ပြောတာနော်အလုပ်ကိစ္စတွေလည်းယူရစိတ်ကညှို့ညို့ပြီးတော့ထားတယ်ဒီဌာနကောင်းမှုလုပ်ဖို့စိတ်ဝင်စားမှုမေ့နေတယ်ဒီကံဆောင်ကြည့်ဖို့မေ့နေတယ်သမထဝိပဿနာကမ္မထအားထုတ်ဖို့မေ့နေတယ်တရားမှနာယူဖို့မေ့နေတယ်ဆိုလို့ရှိရင်ပမတ်တာဖြစ်တယ်အဲ့ဒီအခြေအနေကိုစဉ်းစားဖို့လိုတယ်အရာချင်းမှာပြောတာဟာအသွားပြရှိတဲ့မိန့်နေလိုက်တာဆိုအဲ့လိုမျိုးပြောတာမဟုတ်ဘူးနော်ပမတ္တတအပမတ္တတမမိမလျော့ဘူးဆိုတာဘာပြောတာလို့ဆိုရင်ကုသိုလ်လုပ်ဖို့မမေ့ရဘူးပြောတယ်သင်ပြန်ကုသိုလ်ကောင်းမှုလုပ်ဖို့မမေ့ရဘူးတဲ့ကံကောအာယုန်နေတဲ့စိတ်ကိုနှိမ့်ညွတ်ထားပြီးအလုပ်ထဲတဲ့စိတ်ကိုနှိမ့်ညွတ်ထားပြီးတရားတော်နဲ့တတ်တဲ့ပြီးတော့ဘဝမစင်းသာဘူးမိထားပြီးဆိုတဲ့ပုဂ္ဂိုလ်တွေကအပမတ္တဟုတ်ခေါ်တယ်။အဲလိုဘိလျော့နေတဲ့ပုဂ္ဂိုလ်မျိုးကမကြီးပွားဘူး။တဘဝကကြီးပွားတော့နောက်ဘဝတွေမကြီးပွားဘူးအဲဒီပုဂ္ဂိုလ်။ဒါကြောင့်မို့နောက်ဆုံးအချက်ကတော့အပမတ္တန္တမမေ့ရဘူးတဲ့တရားတော်နဲ့တတ်တဲ့ပြီးတော့ကုသိုလ်ကောင်းမှုလုပ်ဖို့မမေ့ရဘူး။ဒါနကောင်းမှုလုပ်ဖို့မမေ့ရဘူး။သီလဆောင်ခြင်းကိုမမေ့ရဘူး။တရားတော်နာယီဖို့ကမ္မထံတရားအထုတ်ဖို့အချိန်ပိုင်းလေးနဲ့လုပ်ဖို့ဆိုတာလည်းမမေ့ရဘူးတဲ့။ဟောကောင်းလိုက်တော့ဒီအချက်တွေကြီးပွားတုန်းတဲ့ပုဂ္ဂိုလ်တွေအတွက်မှန်ကန်တဲ့အကြောင်းတရားတွေဖြစ်။မြတ်စွာဘုရားကရရှိလာတဲ့အကျိုးကိုယတောဘီယုတ်တိအဲ့ဒီလိုပုဂ္ဂိုလ်ပြောတာရာဇုကုန်သိရှိတဲ့ဥစ္စာအခြားအညာအစပြီးခုံတွင်နေတာတိုးတက်လာနိုင်ပါလေလို့ဒီလိုပြောတာနော်အဲ့တော့လေဒီပုဂ္ဂိုလ်ကလည်းဘုရားမြတ်စွာလက်ချက်တော်ကသံဃာမူနာယူရမဲ့ပုဂ္ဂိုလ်တူဖြစ်တယ်ပေါ့သံဃာမူနာယူရမဲ့သူလိုလူပုဂ္ဂိုလ်တူဖို့ဘုရားရဲ့သူ့အတွက်ကိုမြတ်စွာဘုရားကယေရှုကြီးသူ့ကိုအကြောင်းပြုပြီးတော့ဟောထားတဲ့တရားတော်ကလည်းအမှန်တကယ်ခွင့်တဲ့ချက်ကိုမှတ်ထားပြီးတော့လိုက်နာကျင့်သုံးဖို့လိုတယ်။ဘုရားတော်ဝတ်တော်လောကစည်းကွားရေးပဲဖြစ်ဖြစ်ဓမ္မရေးရပဲဖြစ်ဖြစ်လောကဝိရိယရှိရမယ်တဲ့လူမှုရေးကိစ္စပဲဖြစ်ဖြစ်သာဝိတာပဲဖြစ်ဖြစ်ဥထာဏဝတ်တော်တက်တက်ကြွကြွဆောင်ရွက်ရမယ်တတိမတော်အလုံးလုံးကြီးဆိုလို့ရှိရင်စိတ်အားတက်စွာတတိထားပြီးတော့တတိကြီးစွာနဲ့အလုံးလုံးအပိုင်းသူစီကံမှကိုလုံးလို့ရှိရင်စဉ္ကြပန်ရှင်းနဲ့အလုံးပြရအေးတချို့ကနော်အလုံးနဲ့ပတ်သက်ပြီးတော့မတန်ရှင်းတဲ့ပုဂ္ဂိုလ်မတန်ရှင်းမှုဆိုတာကရှိကိုချိုးကိုငဲ့ပြီးလို့တဲ့အခြေမတန်ရှင်းဘူးပေါ့ဥပမာဓမ္မရေးရလုပ်ပြီးဆိုလို့ရှိရင်အေးတကယ်စေတနာတန်တန်နဲ့လုပ်ဖို့ဖြစ်ရပေါ့ဘောမျိုးနဲ့မလုပ်နဲ့ပေါ့တော့ကဒီကကြီးတယောက်ပြောလို့ဆိုတော့ရိမ်မှန်းတမ်းတော့ပဲပြောရတော့နော်တော့ကဒီကကြီးတယောက်ကမန္တေကဘုန်းကြီးတော်ကနေတော့ကဒီကကြီးတယောက်ပြောတယ်ဒီကကြီးမြို့လာခဲ့ပါအောင်လားကျွတ်စီမှာအဝီစီရေလေးပါလေတောက်ရတယ်တဲ့ဘုန်းကြီးဒီကနေ့ပေါ်ကလာပါလေအဝီစီရေရေလေးပါလေတောက်အောင်ပြောခေါ်အဲ့ဒီတရားကြီးကပါပြောလို့ဆိုရင်ရှင်ပြားတဲ့တပည့်တော်တို့ကအရှင်ပြားတို့ကအမိစီကြီးတောက်ကြပါတယ်တပည့်တော်တို့ကတော့တောက်ရမှာပဲဘာဖြစ်လို့ဆိုဘောပကနေပဲအဲ့ဒါမတန်ရှင်းတဲ့ပုဂ္ဂိုလ်ကိုရည်သူပြီးတော့ပြောတယ်တပည့်တော်တို့ကဘောပကပဲညာနဲ့တော့တောက်ရမှာပါတယ်တော့ဒီသိဟုတ်ကဲ့အဲ့တော့သူသိကမှဆိုသိအရေးကြီးတာတရားတော်နဲ့ပတ်သက်ပြီးတော့သူတို့ကောင်းမှုလုပ်တဲ့အခါမှာစင်စင်ချင်ချင်လုပ်တတ်ဖို့အမြဲတမ်းအရေးကြီးတယ်။စင်စင်ချင်လုပ်လို့ကိုယ်ချင်းတို့လုပ်ရပြီဆိုရင်အပြည့်အမြဲတမ်းကြီး။ဟော
မနုတိဝိပဿနာဆောင်ရလက်ထက်တော့အဟာရကိုဆွံ့ကျွေးတဲ့အခွင့်အရေးကိုဖွဲ့ပြီးတော့ဘောင်းတော်တရားကနေဥဆောင်ပြီးတော့အလုံးစုံအတိုင်းနဲ့ဒီလိုလုပ်တာကိုဒီစေတနာနဲ့ဆွံ့ကျွေးအနာရီဆုံးပြရတာကကြားလာတဲ့အခါကျတော့မလုပ်လို့ဆိုရင်အနာရီမကတ်ခင်စာဥစားရတဲ့စာလာကြတဲ့အနေအထားမျိုးရတယ်။စာဥစားရတဲ့ပထမတော့ကလေးကစာလို့ကလေးကျွေးတယ်ဆိုနောက်လူကြီးကစာနောက်ပြီးတော့ကဲ့ယူတာမျိုးတွေလောက်လာတဲ့အခါကျတော့အပြည့်စုံလို့ဆိုတယ်။အဲ့ဒီဘောကတည်တဲ့အခါကျတော့တိတ်တန့်လေးဖြစ်သွားတယ်။ဖြစ်တယ်ကြီးဖြစ်သွားအဲ့ဒီကြိတ်တန်ကြီးတွေကသုခန္တနာမြတ်စွာဘုရားလက်ထက်ပါလေသစားရဘူး။ကောဏကမ္မနာမြတ်စွာဘုရားလက်ထက်ပါလေသစားရ။ကံဘောမြတ်စွာဘုရားလက်ထက်ပါလေသစားရ။ဘောဓမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါကျတော့ဗိမိတာရမင်းကြီးကသုဒ္ဓဂောကိုအမြတ်ပြုပြီးတော့အမြတ်ဝေတော်မှာသူတို့ကတတိပေးလို့ဗိမိတာရမင်းကြီးကအမြတ်ဝေတဲ့အခါကျမှအကျိုးပြရကြတာ။အဲ့ကြည့်အဲ့လိုမျိုးဆိုတာသူစီကံမှသူ့ရေးရလုပ်တဲ့အခါမှာမစင်မကျဲလုပ်ပြီဆိုလို့ရှိရင်ဒုက္ခရောက်တယ်တန်တိခါမှချက်ခုနော်ဒီကံမှာဓာရီကိုလုပ်တဲ့အလုပ်မှာစင်ရင်စင်စင်ဆာဆာလုပ်လို့လိုအပ်တယ်ဘာလို့လို့စဉ်းစားညာနဲ့လုံးဝမယ်လို့ဒီလိုပြောတာအမှားရင်မရှိရစင်ရင်ကကိုယ်နဲ့လုပ်တဲ့ကိုဆောင်ရည်ရတယ်ဓမ္မစင်ကြီးကိုသက်ဝဲမှုဒီတရားတစ်ချက်ဒိဋ္ဌိသိကြယူရန်ကျိုးမဖြစ်ရဘူးတရားတစ်ချက်အသက်ဝဲရပြောလို့ရတယ်အယောင်းဝဲကိစ္စနဲ့ပတ်သက်ပြီးဟုတ်လားတရားတစ်ချက်ရောင်းတာမျိုးဝဲရမျိုးဖြစ်ရမယ်တရားတစ်ချက်လို့ဆိုရဲဒီကဈေးနှုန်းသမတ်တာပြောတော့မဟုတ်ဈေးနှုန်းသမတ်တာဆိုတာရောင်းမှုနဲ့ဝဲမှုကိုရောင်းနေတဲ့ဈေးကိုကိုကြောင်းဝယ်တဲ့လူကလည်းသူဝယ်နိုင်တဲ့ဈေးနဲ့ဝယ်တာဒါအပြစ်လို့ဆိုရတယ်။သို့သောတရားခံပစ္စည်းကို900တန်တယ်လို့ပြောရောင်းရင်တော့ဒါအပြစ်ရှိတာပေါ့။တရားတန်တာကိုတရားတန်တယ်ပဲပြောရမှာပေါ့။တစ်ထောင်တန်နဲ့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 ပြောတစ်ထောင်တန်ပစ္စည်းဟာလာတဲ့ထောင်တန်ပစ္စည်းကိုတစ်ထောင်တန်ပစ္စည်းလုပ်ပြီးတော့ရောင်းမယ်ဆိုလို့ရှိရင်တော့အဲ့ဒီအကြောင်းပါများတာ။အမသီမဖြစ်ဘူးပေါ့။နောက်မှကလည်းအလေးချိန်မပေးဘူးဆိုလို့ရှိရင်ဓမ္မစီမဖြစ်ဘူး။အလေးချိန်တောင်းတယ်ပဲမှန်ကန်ရမယ်ပေါ့။အဲ့ဒီလိုမမှန်မကန်လုပ်လို့ရှိရင်ကတော့ကုသစီရဘဝနဲ့ညောဒါနဲ့ညောရောင်းပဲဆိုလို့ရှိရင်ပြည့်ရှိတယ်ပဲ။အဲ့ဒါမျိုးတော့မလုပ်နိုင်ဘူးပေါ့။နာမည်ကတော့စီတန်နဲ့ပဲဒီတန်နန်းဒီတန်ဒါပဲရောထားတယ်ဆိုလို့ရှိရင်အမှန်ပြရမယ်။ရောဏမန္တိရတဲ့ရောင်းရင်ကတော့ဒါအပြစ်ရှိတယ်ဓမ္မစီမူမဖြစ်ဘူးအဲဒီလိုဓမ္မစီမူမဖြစ်တာလေးနဲ့အသက်သာကလေးတဘဝသာကလေးနဲ့တဏ္ဍာရမှာဒုက္ခရောက်တဲ့အလုံးမျိုးကရှောင်နေတယ်ပေါ့အဲ့ဒါလေးသမ္မာကလေးပဲပြောဓမ္မစီမူတရားနဲ့တပွေးတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်ဒါအမှန်မှအရေးကြီးတယ်နော်အေးဒါကြောင့်မလို့ဘယ်យ៉ាងလို့ဖြစ်ဖြစ်လောကဒီပွားရဲ့အောင်မြင်ဖို့ပဲဖြစ်စီဓမ္မရေးရလုံးဆောင်တဲ့အခါမှာပဲဖြစ်စီဟောဒီအကြီးအသေးလေးမိမိတဏ္ဍာမရှိအောင်ကျူစာအထုတ်ကြရအောင်နော်အဲဒီလိုကျူစာအထုတ်လို့ရှိရင်လောကမှာလည်းအောင်မြင်နိုင်ပါတယ်ဒီပွားမှာလည်းအောင်မြင်နိုင်တယ်နောက်ပွားမှာလည်းပွားတဲ့သူကြီးရောက်မယ်ဒါကြောင့်မို့မြတ်စွာဘုရားကအနတ္တုတ္တမှာဆိုလို့ရှိရင်ဖိစက်ခုလူရဲ့လို့ဖြစ်လာလို့ရှိရင်ပညာမျက်စိနှလုံးရှိရမယ်တဲ့ပညာမျက်စိနှလုံးရှိရမယ်ဆိုတာအမြင်နှမျိုးရှိရမယ်အမြင်နှမျိုးဆိုတာဘာလို့လို့ဆိုရင်အမြင်တစ်မျိုးကစီးပွားရှာတဲ့ပညာမျက်စိရှိရမယ်ကြောင်တရားနဲ့ဝေဒရမယ်အလိုလိုကြရမယ်ဟောတာစီးပွားရေးမျက်စိရှိရမယ်နောက်တစ်ခုကဘာလို့ဆိုရင်ပညာမျက်စိဆိုတာကုသိုလ်ရေးရဒါကအပြစ်ဖြစ်တယ်ဒါကအပြစ်မဖြစ်ဘူးဒါကကုသိုလ်ရတယ်ဒါကကုသိုလ်မရဘူးဆက်လို့ဖြစ်ဒါကလုံးတဲ့နဲ့ဒါကမလုံးတဲ့ဘူးလို့ပြီးတဲ့ပညာမျိုးလည်းရှိရပညာလည်းရှိလည်းရှိရမယ်ဆိုလိုတာကစီးပွားတစ်မျိုးတည်းပဲမရှာရဘူး
ธรรมะเยอะแยะกันเลยไปมันกันเนี่ยมีการตีหูดูเลยลูกที่เราสอนถ้าดูว่ายาวนานลูกศิษย์ปัญญาเนี่ยสิ่งที่มีอยู่สิ่งสิบวันชาติยังไงคือเราอบูดูไม่ชาติได้ยังไงไอ้ปุ๊บปุ๊บอยู่ว่าดีกว่าเลยมองน้องว่าเลยมองไอ้เรื่องมองเห็นเนี่ยสิบวันยังไงสิ่งการสิ่งนี้ก็คือเยอะแยะธรรมะเยอะแยะสิ่งที่สิ่งกุศลเลยปุ๊บปุ๊บเองก็ภาษาได้ทั้งสิ้นเอจีบว่าเราจีบว่ากันจีบว่าไม่น้องบัวไม่เป็นเราเรียนไม่ชิบูเนาะเอได้ยังว่าลูกตุลุลุสเร่สันนิบุญใจจีบไม่พกุรีแล้วก็มาเมียวเมียวจ้าเชื่อที่สันนิบุญใจจีบไม่พกุรีสันนิบุญใจอยู่ที่เรามีมีลูกบัวนั่นยังช่องทางออกไปนั่นเช่นตรงนี้ในสุรุษีเนาะจีบว่ามาแล้วก็น้องบัวมาแล้วก็ဘဝဆက်ဆက်ကောင်းပြီတော့ဒီဘဝကစူးစောင်းလာတဲ့ကုသပါရမီတွေပြည့်လာပြီနောက်တော့ဘဝတွေရောက်တဲ့အခါအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်စီးပွားဖြစ်တဲ့ပုဂ္ဂိုလ်ဒီဘဝသာသနာစီးပွားတဲ့ပုဂ္ဂိုလ်မျိုးဒီလိုဖြစ်လာနိုင်တာဒါကြောင့်မလို့လောကမှာပစ္စည်းဥစ္စာရှာရတယ်လို့ပဲကုသိုလ်လည်းပဲရှာရကုသိုလ်ဆိုတာရတာလေအများကြီးရှိတယ်ဘုရားမြတ်စွာဘုရားကုသိုလ်စေရင်လေးတွေ့ပြလာတာကြည့်အလွယ်ကူရနိုင်တဲ့ကုသိုလ်လေးဆိုတော့အခုအာရဏကျောင်းကနေတဲ့ပြည်တော်သူမြန်မာနိုင်ငံတော်မှာနန္ဒမိုးသောအလင်းရောက်လာပြီဆိုရင်စာသင်လိုက်ကသံဃာတော်တွေဆန်းကန်ကြွလာကြတယ်ဟုတ်လားဆန်းကန်ကြွလာတာမြင်လိုက်တာနဲ့စိတ်ထဲကနေပြီးအော်သံဃာတော်တွေကြွလာပြီလို့စိတ်ထဲကချီးတူးလိုက်တာနဲ့ပဲအဲ့ဒီစိတ်ထဲမှာချီးမြှောက်တာဖြစ်တဲ့စိတ်ကလေးကကုသိုလ်မျိုးပဲ။အဲ့ဒီကုသိုလ်ကိုမြတ်စွာဘုရားကတက္ကတောတတိကပဋိပဒါကုသိုလ်ကိုခေါ်ရင်စိတ်ထဲမှာချီးမြှောက်ယုံနေတဲ့ဓာတ်ပြဖြစ်နိုင်ပါလေ။ဟုတ်ကဲ့။အဲ့ဒီလိုကုသိုလ်စိတ်ကလေးတော့ကိုယ်လက်ထက်ကမတူတောင်မှပဲဒီကုသိုလ်စိတ်ကလေးဖြစ်နေပဲဆိုလို့ရှိရင်ဒါလေးကအာဟုဇရာလေးအာဟာကုသိုလ်ရအောင်လုပ်ရနေတယ်နော်အေးသံဃာတွေချွတ်လာလို့ဒီနေ့ပါရောက်တဲ့အခါကျတော့ဒီဥချိုဆိုလာလို့နေရာတိုင်းကြီးပေးလာလို့ရှိခိုးဝါချတာလို့လုပ်တယ်ဆိုလို့ရှိရင်လည်းအဲ့ဒီကုသိုလ်ဘာကုသိုလ်ခေါ်လို့ဥစ္စာကုလီတာသာဝတ္တိကပြိပရာကုသိုလ်ရှိနေရရှိနေရဘဝမှာတဲ့အမျိုးမြတ်တဲ့ဘဝမှာရလက်ဝှက်ချိလိုက်တာလေးကရှင်ရရှင်ရဘွားမှာအောက်တန်းသာလူပြင်းသိခံရတဲ့အမျိုးတည်းမှာမဖြစ်ဘူးတဲ့လူကလူရကကမော့ချီပြီးကိုယ်ချင်းကြီးခံရတဲ့အမျိုးမှာဖြစ်တယ်ရှိဆယ်ချီရဲ့အကျိုးတွေရှိခိုးတဲ့အကျိုးတွေအေးကိုယ်စီရဟန္တာကလည်းကြွလာလို့ဘာလို့ရမလဲလို့စဉ်းစားစိတ်ကူးတာကမဟိတ္တခသာဝတ္တိကပြိပနာရတဲ့ရှင်ရရှင်ရဘွားမှာဘုရားကိုဩဇာအာဏာရှိတဲ့ကုသိုလ်မျိုးတွေလည်းအဲ့ဒါ။ဟုတ်။သူကျင်လိုက်တာလို့စဉ်းစားရုံနဲ့ရှိနေတယ်။ဟုတ်ကဲ့။နောက်မိမိမှာရှိတဲ့ပစ္စည်းတွေကနေပြီးတတ်နေတာကိုဖွင့်ချပြီးတော့ပြူလာလိုက်တယ်ဆိုလို့ရှိရင်မဟာဘောဂတောင်းတဲ့ဒီကပြိရာကုသိုလ်ဟုတ်တယ်။ဖြစ်လျာဖြစ်လျာဘဝမှာပစ္စည်းဥစ္စာပြေဝတ်တယ်။သူတွေတတ်နေတာ။သူတွေတတ်နေနေရတာအများကြီးလူရမယ်လို့လည်းမဆိုလို့အကောင်းလူရမယ်လို့လည်းမဆိုလို့ကိုယ်ရှိတဲ့တဲ့ကမြတ်စွာဘုရားကကောင်းကြီးဖြစ်စေညံ့ကြီးဖြစ်စေနည်းကြီးဖြစ်စေများကြီးဖြစ်စေထားအဓိကမဟုတ်ဘူးလူတဲ့ပစ္စည်းကကောင်းတာဖြစ်စေညံ့တာဖြစ်စေနည်းတာဖြစ်စေများတာဖြစ်စေအဓိကမဟုတ်ဘူးအဓိကကဘာလို့ဆိုလို့ရှိရင်ကိုယ်စိတ်စင်ကြယ်ဖို့အဓိကစိတ်ကလေးကိုပြင်ရမယ်လူပြီးဆိုလို့ရှိရင်တက္ကသံဒါနဒေတိကလေးတစားပြုပါဟုတ်လားသူလည်းသူလည်းတတိထားဖို့တက္ကသံဒါနဒေတိတနည်းတစားပြုပါစိတ်တိကတဝါဒါနဒေတိစိတ်ထဲကညံ့ညံ့ညိုလိုထားပြီးတော့ပြုပါတဲ့အဟတာဒါနဒေတိကိုယ့်နဲ့ကလေးနဲ့ပြုပါတဲ့သူများကိုတခါတည်းအလွယ်တကူသူများကိုလုတ်ခိုင်းနိုင်လို့မလုပ်ပါနဲ့ကိုယ်လုံးနိုင်ကိုယ့်နဲ့ကလေးနဲ့ကိုယ်ပြုပါအာဂမနဒေတိကိုဒေတိလူတဲ့အကျိုးဟာဘလောက်ပဲလူလူလူတဲ့ကုသိုလ်ဟာမရှိဘူးသိချာရမှာပဲဆိုတဲ့ယုံကြည်ချက်ရှိရမယ်အမြင်ရှိရမယ်
เวลามาตั้งแต่มาเยอะสุดยังลูกแก่ลูกแก่ก็ได้ทารุทารีอ๋อเอ็งดูดูไม่สนุกสิคนลูกแก่ลูกดีสมัยที่สมัยเชื่อสิยังลูกแก่ตอนนี้ที่ว่าไม่เชื่อสิยังมีที่ว่าไม่เชื่อสิแต่ไม่ใช่สิ่งที่พิเศษที่ว่าลูกดูสิแต่ยังไม่รู้ยังไม่เรียนลูกยังไม่เรียนลูกดูสิเลยสิลูกแก่ที่กูเคยพูดนะไอ้เราไม่รู้แค่เด็กกูสิยังไม่จีนเราดูแกยังไม่เราไปยาอะไรเราไม่เชื่อหนูนี่ไม่รู้แค่เนาะยังไม่จีนเราดูบินยังไม่เรายามาเว้ยรู้แค่บินสุดเลยยังไม่เรียนเราดูแกยังไม่จีนเรายาเราไม่เชื่อหนูไอ้เราไอ้ยี่จีนกูบอกมันมุกีเลยจ้ะโอ้คุณดูดิฮะสิขาดใจเลยใช่เลยคุณเนี่ยยังไงลูกได้การดีสุดท้ายที่มหาบุคคลเขาจะดีกับที่ดูแลกูดูเลยชื่นยาชื่นยาบ้างมาฉันอาจจะว่าเรื่องสุดสิ่งที่มุสลิมพูดยานเรื่องสุดคือยานเองนั่นก็คือว่าบารอนนั่นเองยานต่างหากเนี่ยคืออะไรนั่นคืออะไรก็คือการที่ชักย้อมอะไรย้อมอะไรเนี่ยกูที่จะนั่งเรียนเรียนเอริมีรันยันดาสุสันดาเดลาระฮะมหาปัญญาเอาเนี่ยกับเรียนการพูดโดยขอเองเจ้ามาพูดในเรื่องเรื่องแรกก็คือเรียนปัญญาแต่ปัญญาไม่ยังมาปัญญาไม่ยังเจ้ามาเรียนสูตรแรกเตรียมมาเนี่ยก็จะได้เรียนกูยังไม่มาเช่นเดียร์เรียนเรียนพอเรียนแล้วเช่นอะไรที่การทำเรียนลูกก้าวหน้าที่ลูกไม่ลูกก้าวหน้าเรียกว่าพิชิตันวันนี้เราพิชิตันเรียกว่าพิมพ์ชิมุระก็ยังพิมพ์ชิมุระเรียกว่าผู้ดูคนเรียกว่าอังกุดูคนเรียกเนี่ยแต่เรื่องกุญแจนั่นเราเนี่ยมาเรียกว่ามันเป็นอะไรเนี่ยชินเนี่ยเป็นเบื่อเนี่ยสบายมหาปัญญาตอนนี้ก็เบื่อแล้วผู้ดูคนเรียกเรื่องมหาปัญญาตอนนี้ก็เบื่อแล้วป้องกันได้ด้วยชินทั้งหลายในด้วยเลยครับผู้ดูมาเยอะไอ้เหล่ากุฎุมิวรียาอองอยู่แค่ปีโซลูชันนะมาดันเรียไปสันนิษฐานอยู่แบบตุลุลูชิพุเอเจนต์อ๋อกุฎุมิวยาอองอยู่แค่มาเนาะกุฎุมิวยาอองไม่อยู่แค่ลูชันไม่ยากตุลุลูกยาลายเจมิเวลกุฎุมิวอยู่แค่เด็กหรือไม่ยากลูกชิ้นเรากุฎุลูกเราเนี่ยถ้าไม่เอากุฎุมิวชิ้นนี้ไปปกุฎุมิวชิ้นนั้นสิ่งใดเนี่ยเอร่ายังรู้กุฎุอากุฎุสุราเบี้ยมาชิดอารมณ์สิงกุศิกะมาชิดเดลุมาตากุศิกะมาชิดากุศิกะจีนุบีกุศิกะอภิเกณฑ์สิ่งใดก็รู้เองกุฎุสุราอภิเกณฑ์ดีกว่าข้ามโยชันดาปีเดเดตโมริยาเลยเอรีตโมริยาเลยที่มีเอสิกันนั่นแหละมาชิดเกล้าดาวเวจียาเนี่ยเนี่ยชิดีส่วนเนี่ยเนี่ยกุฎุยาเนี่ยรู้จักเอรุโมกันเนี่ยตัวเราเสด็จอยู่เลยตัวเสด็จเดียร์ตัวกุฎุเองย้ายย้ายเลยที่รู้เรื่องยาอุมาที่รู้เรื่องยาอุเออไอ้สันตุงานมาตุงานเนี่ยบางวันมาใช้หูวิญญาณวิสัยกุฎุสามัญนั่นเนี่ยแรงเราไอ้สันตุกีเนี่ยดูเรื่องกุฎุยาละชีเดเลยปายาดีราดีปายาดีราเดียสุดเลยมีเงี้ยเนี่ยตู้เย่กุฎุเลยปกติเราดูเรื่องเวชอายดีราเดียมีนี้ก็ดีว่าราเดียบอกว่าสิ่งกุมารกันว่าเดียมนายลูกที่ท้องงูจะท้องงูดูแลลูกเด็กหามาตอนจีบเป็นสันตุภีดูแลลูกอุศงีระลูกละโอกระลูกเองตัวกูจะเลยมีนี้ลูกสีระนาเนสว่างเนสใส่ใจบีเตยุติดีเดลีดสันตุลูกเองมีนี่ก็เป็นสัมเภทไปเลยเขาเป็นสังคมเราก็จะยากมีอาวิชาลูกเองก็จะยากเนาะมีอาวิชากูดูเช่นมาเนี่ยเป็นสัมเภทยามาบ่าวไอ้โอเดอร์ลูกเองมีนี่ทุกเรื่องมีจะทำได้ตัวอันดูได้เลยตีแรกขาดยาเนาะไอ้ที่มีอาวิชาเป็นสัมเภทยามาภาษาอย่างเนี่ยมีอาวิชาตัวมากเราเรียนนักจีนมาไม่มีเด่นแต่มีจะทำเนี่ยชายนี่เด่นตัวเช่นผู้มีจะทำทุกปีเด่นเด่นเด่นมีจะทำผู้มีจะทำเด่นลูกการีก็เป็นตัวอย่างตรงนี้ที่ดีแต่การรู้สึกผู้กู้เงินนี่นะก็ไม่มีมันจะเอาแค่ตัวเช่น
ชาญญะละไม่ใช่ปัญญาเนี่ยนี่ก็ไปมาข้องนี่มันก็ได้ปัสสังโกนังก็ก็นังเนี่ยถ้ามันไม่ชาญเอ้าเราจะเอาอยู่อยู่กันโนดิสิเตยเยจิเตกิสันดานะเนติเตยดาตุยะเวสิทธิกัตวะสิทธิ์อาเตตะโยสิทธิ์ผู้เพียรสิมีรอดูยะเมตะดาดานะเนติโกตะเนดูยะเมอาตมนะเดชิโก ဒီရိုးရီအားဟာကခံရောက်လာမှာပဲလို့သိညင်တဲ့အသိဉာဏ်နဲ့ဒါကြောင့်မလို့ကုသိုလ်ကောင်းမှုဆိုတာကိုယ်လည်းလုပ်တတ်ရင်ကုသိုလ်ရတယ်စီးပွားရှာတတ်ရင်ပတ်စံရတာလို့ပဲကုသိုလ်ကောင်းမှုလုပ်တတ်လို့ရှိရင်ကုသိုလ်ရရမှာပါလေမလုပ်တတ်လို့ရှိရင်တော့ကုသိုလ်ကလဲတော့နိုင်တယ်အေးဒါကြောင့်မလို့တရားချက်ကိုဒီလိုစဉ်ပြဿနာလို့ဒီ ဘဝမှာသံဃာ့နိုင်ကြွယ်အပ်ကုသိုလ်လူများကိုအတူယူအားကြပါဒီလိုဘဝကသနာဆင်နိုင်အောင်ကိုယ်တိုင်ကိုယ်ရအကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်းအာမင်အာမင်ကံဒိဋ္ဌကိုရအောင်သတ္တဝါများစွာသတ္တဝါများစွာဒီရန်ကွာ ကြပါစေသံဃာကြပါစေသတ္တဝါများစွာသတ္တဝါများစွာဒီရန်ကွာဒီရန်ကွာသံဃာကြပါစေသံဃာကြပါစေမေတ္တာရေချမ်မေတ္တာရေချမ်သုံးငါချမ်သုံးငါချမ်ဉာဏ်ကြပါစေဉာဏ်ကြပါစေမေတ္တာရေချမ်မေတ္တာရေချမ်သုံးငါချမ် ဉာဏ်ကြပါစေဉာဏ်ကြပါစေသေရှိဇမ္မာသေရှိဇမ္မာသိချမ်းသာသိချမ်းသာဝိရသန္တပြေပါစေဝိရသန္တပြေပါစေသေရှိဇမ္မာသေရှိဇမ္မာသိချမ်းသာသိချမ်းသာဝိရသန္တပြေပါစေဝိရသန္တပြေပါစေ ဓမ္မောတရံဝိဝိတဝနာဝိသာသဗ္ဗေသမုဒ္ဒတာအာသရမရာတိတိဘောဝေဂာနံယတုသာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကျင်ကြောက်ခြေတရားစင်ကိုယူဝိတော်ဝန္တာရှင်ကြတောက်ကြရလာကြရကုန်သောကြောင့်ဝိသာသဗ္ဗေပူဇာမြေလောကိလေသာအစေတောက်ပူဇာများတို့သည် သမုဒ္ဒံပိဉ္စဝေတ္တံရေပတေသကဲသို့ပြင်စင်လင်းကြောင့်ပင်မြောက်အောင်ပေသောအကုန်သည်ဘန္တုစစ်စစ်သည်ဖြစ်ကြပါစေကုန်သည်အာဂရမရာအိုခြင်းလေကွာငါခြင်းလေကင်းသိခြင်းလေရှင်းသောဒီဒီဝံကိလေသာကိုပုခတ်တဲ့ကင်းခြင်းရာအစဉ်ဖြစ်ပေသောနိဗ္ဗာန်တည်းကဟုသောအင်းပြုတော်သို့ သာရဝတ္ထရာရှိခဲ့စိတ်ကောင်းဝိညာဉ်သူတော်ရှင်များတို့သည်ယတုပါရမီအဆင့်ဆင့်မြင့်တယ်မြင့်၍မနှင့်ကုန်သည်ဆက်ရောက်တော်မူကြပါစေကုန်သတည်း